ဟုတ်ကဲ့ပြီလို့ရှိရင်အားလုံးတော့ပါတယ်နော်ကျမကခယူးမဆိုင်ဘူးအဲဆင်းလင်းခါရေးမိကလာပါရှေ့အောင်ခိုင်လင်းလင်းမြက်ကဟာတဲ့မယ်လေးခုတ်ပြီးပါအောင်ခိုင်လင်းမြက်လင်းမြက်ပါမြက်လားလင်းမြက်နာမည်ခေါ်ပေးလိုက်ပါပြီရှင်အခုဆိုဖီပြောပေးမှာလေဆိုဖီတို့ဆိုဖီကအခုဆိုဖီရဲ့ page back ကလွှင့်တာမဟုတ်ဘူးရှင့်ဆိုတော့ဒါမဲ့ share ပေးပါเนาะများများလေး share ပေးပါအခုလွှင့်နေတဲ့ live လေးပေါ့เนาะအခုဆိုဖီလည်း share ပါတယ်ဟုတ်ကဲ့ပြောပေးပါမယ် iPhone 17 second daily second daily တွေပြောပေးမယ်နောက်တစ်ခါကျတော့ဆိုဖီတို့ဒီမှာ armor gun နဲ့ရောင်းပေးပါတယ်နောက်တစ်ခါကျတော့ဆိုဖီတို့ဒီနေ့ live မှာ viewer 5k ကြည့်လို့ရှိရင်ဆိုပြီးတော့ iPhone တစ်လုံးလက်ဆောင်ပေးမှာဖြစ်ပါတယ်ရှင်အဲ့တော့အများကြီး share ပေးပါအများကြီး share ပေးပါပြီးတော့ second hand တွေကလည်းလုံးဝကို quality အပြည့်နဲ့ရမှာပါရှင်အာမခံ3လပေးထားပါတယ်เนาะအဲ့3လအတွင်းမှာဆိုပြီးတော့လာပြီးတော့ဟိုဟာဖြစ်လို့ရတယ်เนาะပြန်လဲပေးလို့ရတယ်ပြီးတော့အရင်ကျနဲ့လည်းဖုန်းကိုဝယ်ယူလို့ရပါတယ်ရှင်ဆိုပြီးဒီမှာတော့အရင်ကထူးထူးဆန်းဆန်းနဲ့ amazing ဖြစ်တဲ့အရာတွေအများကြီးရှိရယ်ပေါ့เนาะအဲ့ဒါဘာလဲဆိုတော့ iPhone ကိုဆိုပြီးတော့ဒီမှာပြန်လဲလဲပေးတယ်ပြန်လဲသွင်းလို့ရပြန်လဲလဲလို့ရတယ်တလအတွင်းပေါ့เนาะတသိန်းတန်ဖုန်းဝရှိလာတယ်ခုနကသူမေးတာဗာလေးလဲ iPhone 11ဒီမှာ iPhone 11အဖြူလေးရှိရယ်အဝါလေးရှိရယ်เนาะเนาะဒီမှာရှိဟုတ်ဒီဟာလေးကအဖြူလေးရယ်အဝါလေးရယ်ပြီးတော့ဒီမှာဒါဘာခေါ်မလဲအဲပပဓာတ်ပါလေဟောနိုစိမ့်ပေါ့နော်နိုစိမ့်ရောင်လေးရှိတယ်ပြီးတော့ဒီမှာပီးတာရောင်လိုမျိုးလေးရှိတယ်ပြီးတော့ဒီမှာအဝါရောင်လေးရှိရအဖြူလေးရှိရဈေးလေးကကြတော့ဘယ်တော့မှအေးတာဘယ်တော့မှအေးတာဟောဒီမှာလား12နော် V17 second ဈေးလေးရှိတယ် 2500 get 2012ဟုတ်ဒီဟာလေးကကြတော့12သိန်းပါရှင်ကင်ကပဲနားမှာရေးထားတယ် 128 128 give ပါရှင် 128 give ကိုဒီဟာလေးကကြတော့နှစ်ကက်ထိုး 128 give ကလေးပါရှင်အဲ့ဒါကိုဒီဟာလေးက12သိန်းပါရှင်ဒါလေးက12သိန်းပါ second hand ပါရှင် second hand ဆိုမဲ့လုံးဝအကြာကြီးအပြည့်သုံးလို့ရပါတယ်ရှင်လုံးဝ quality အပြည့်ပါအမခံပြီးရောင်းပေးပါတယ်ရှိပါတယ်ဟုတ်ကဲဒီဟာလေးကခုနတိဟဆိုးလားတိဟဇော်လားမသိဘူးเนาะမေးတာဘယ်သူလဲမသိဘူးတိဟဘယ်သူလဲမသိဘူးမေးတာဒါလေးကအစိမ့်လေးရှိမယ်ယူမဲ့ရောင်လေးဆိုပြပြောပြပါဘီရာရောင်လေးရှိပါတယ်ရှင်ဖုန်းရှိရယ်73လို့74လို့တည်းကလည်းရှိရယ်ဒီဟာလေးဆိုတော့အဝါလေးပါရှင်ဒီဟာလေးကအဖြူလေးဈေးလေးကတော့12သိန်းပါရှင်ဟုတ်တော့ ear iPhone နဲ့ 13 Pro 14 Pro ဈေးလေးတဲ့ second hand တွေอ่ะပေါ့เนาะအဲ့ဒါ 13 Pro 11 iPhone ဈေးလေးမလားလဲဈေးလေးမလားလဲဈေးက iPhone 13 Pro ပဲနားမှာ 13 Pro 13 Pro 18သိန်း4000 19သိန်း400013 Pro 13 Pro က23သိန်း4000ပါရှင်။ဟုတ် 12 Pro ဈေးလေးတဲ့ 12 Pro ဈေးလေးရကြတော့သတိပြောလိုက်ပါဈေးကအမရှာမှာအများကြီးပဲ။ 13 Pro ဈေးလေးရကြတော့ဘယ်လောက်20နဲ့ 13 Pro လေးက23သိန်း4000မှာ 13 Pro လေးကဒီမှာပါ second hand လေးပါလုံးဝအသင့်လေးပါเนาะ second hand အသင့်လေးပါရှင်တက်တင်း pro လေးရကြတော့ဒီဟာလေးက23သိန်း4000ပါရှင် Redmi K50 ရဲ့ Redmi K50 ထားရရှင်ဒါလေးက K30 ဩဒါလေးက Redmi K30 မေးထားတာလေးလည်းရှိပါတယ်เนาะ Redmi K30 မေးထားတာလေးလည်းရှိပါတယ်ဈေးလေးရကြတော့36ခွဲ3သိန်း6
6,500 ဒါလေးကကျော် Redmi 36,500 မှာ Redmi လေးဒီစကန်ဟမ်းမဲ့เนาะဒီဟာလေးကကျော် Redmi လေးပါရှင် Redmi လေးကကျော် 36,000 ကျွဲပဲရှိပါ Redmi လေးလည်းအရန်လာတယ်เนาะ quality လေးလည်းကောင်းတယ် Redmi လေးက 36,000 ကျွဲပါရှင်အရာလေးဆိုဒီမှာဒါလေးဆိုလို့ရှိရင်ခရမ်းလေးเนาะခရမ်းရောင်လေးရှိမယ် Redmi လေးကပြီးတော့ဒီမှာကျတော့အပြာလေးလာလိုက်တာ Redmi လေးက 36,000 ကျွဲပါရှင်အာမခံ3လပေးပါတယ်เนาะ3လပေးပါတယ်ဇာလေးကအဖြူလေးပါရှင်အရေးကြဆိုပါတယ်လို့ပြောလဲတဲ့မပုံတင်မူရင်းရယ်ပြီးတော့အိမ်တော်စုမူရင်းရယ်ပြီးတော့ရက်ွက်ထောက်ခံစာလေးရလိုပါတယ်အရေးကြဆိုလို့ရှင်အချိန်ရ2နာရီပဲကြာပါတယ်ရှင် Redmi 5 14 Pro ဘယ်လောက်ရှိလဲတဲ့14 Pro ကကြတော့29သိန်းနဲ့5,000မှာ29သိန်းနဲ့5,000မှာရှင်50,000လေးနဲ့50,000ငါးပါလေးလဲ50 အော်ဒါလေးက K90 9သိန်း9,000ပေါင်း9သိန်း8,500ဒီဟာလေးက K90 ကို K90 9သိန်း8,500K90 9သိန်း8,500မှာရှင်ဒါလေးက K90 ပါအေးနဲ့တစ်ဖက်စစ်ပါမီပါလဲမမြင်ရအောင်ကွယ်ဆုံးတက်ကပါ CVD မီစင်တဲ့လူတွေကြပေးပါအောင်နဲ့ CVD ဒါလေးက CVD ပါရှင်အဲ့ဒါ stable stable ပါရှင် stable ပါဒီကြဘယ်လိုပေးရတာလဲဒီက30 50 30 50 ဒါလေးက CVD CVD တူလေးเนาะဒါလေးကကြတော့ဈေးလေးက9,400ဟုတ်ကဲ့9,300ပါရှင်ဒါလေးကဝဲပရိုတီနဲ့ပြောပြပါဒါလေးက9,300ပါရှင်256 GB ပါရှင်ဟုတ်ပါပါဆက်မြက်အော်12 Pro လေးပြန်ပြောပြပါအောင်ねကိုမန်နေရမ်းများလို့မနှဲလိုက်နေရခဏလေးเนาะအဲ့ဒါကျမဘူးဟဲ့ကျမဖုန်းလိုက်မလွင့်ဘူးကျမဘူးဟဲ့ခဏလေးဆိုပြတဲ့စီရကျမဘူးလဲသွားတယ်ခဏလေးเนาะပို့အသားပါလေ12 Pro ဒါလေးက12 Pro 12 Pro လေးကကြတော့ဈေးနှုန်းကဘယ်နှမှာရေးထားတာလဲ18,000 12 Pro လေးကြီးလေဒီမှာကြီး12 Pro လေးကြီးဆိုလို့ရှင့်18သိန်းလုံးဝကွယ်ဒီဟာလေးကြီးဆိုလို့ရှင့်လေးလုံးဝဟိုအတန့်လေးကြီးအတန့်လေးကြီးဒါလေးက12 Pro လေးနော်12 Pro လေးကဘယ်နှလားနဲ့ရတာလဲ12 Pro လေးရတယ်6လ9လနင်တို့ရေးစစ်တင်ပါလေ12 Pro လေးက18သိန်းပါရှင်အရေးကြလေးရှင်းပြပေးပါအောင်နဲ့အရေးကြဆိုအရေးကြလေးရှင်းပြပေးပါအောင်အရေးကြကကြတော့ဘယ်လိုမျိုးလေးတွင်းရမလဲ ကိတတိမီလားကိတတိရှိလားတဲ့ဒါလားဒါလေးကကိတတိပါ39,500ပါရှင်39,500ပါရှင်ဒါလေးကကိတတိပါရှင်39,500ပါရှင် XS Max ကိုရှိလား XS Max ရှိရမီဖုန်း9စီးလေးကမီဖုန်း9စီးလေးကဘယ်လောက်လဲဈေးဘယ်လောက်ရှိလဲမေးဈေးဖုန်း9ပြီးတော့လေဆိုပြီးတော့ share ပေးအောင် share ပေးလို့ 5k ပြေးလို့ရှင်ဆိုပြီးတော့ cancel မဲ့ဖောက်ပေးမှာဖြစ်ပါတယ်ရှင် iPhone တစ်လုံး cancel မဲ့ဖောက်ပေးမှာဖြစ်ပါတယ်ရှင် share ပြီးလို့ရှင်ဆိုပြီးတော့မေးခွန်းနေမေးအောင်မှာအဲ့မေးခွန်းမှာတက်ဦးကို3,000เนาะတက်ဦးကို3,000ရမှာ5ဦးဖောက်ပေးမှာဖြစ်ပါတယ်ပြီးတော့ဆိုပြီးတော့ဟိုအဲ့ဒါ k ပေးပေါ့เนาะနောက်တစ်ခုကကြဆိုပြီးတော့ 5k viewer ပြည်တာနဲ့ဦးဆိုပြီးတော့က iPhone တစ်လုံးလက်ဆောင်ပေးမှာမီဖုန်းနဲ့9စီးဘယ်လောက်ရှိလဲတဲ့လောလောဆယ်မရှိဘူးမီ9ရလောလောဆယ်မရှိသေးပါဘူးရှင် Redmi Note 12တဲ့ဘယ်လောက်လဲတဲ့ Note 12 Pro ရယ် Note 12 Pro အဲ့ဒါ Note 12 Pro Note 12 Pro မီ7 1ရဘယ်လောက်လဲတဲ့
ရီယယ်မီရဲ့53ဘလောက်လဲဒါလေးက Redmi เนาะ Note 12 Pro လေးပါရှင်9,900 บาทမှာ9,900 บาทမှာဟုတ်ထောက်ချောင်းမင်းတော့တစ်ခုချင်းစီပြမှာရမှာခဏလေးเนาะဘူးလဲဝါမှာဆိုလို့ Redmi Note 12 Pro လေးကကျတော့9,900 บาทမှာရှင်เนาะ9,900 บาทမှာ Samsung လေးကရှိလား2000 ဟာ CV1 မှာ CV1 လေးကကျတော့9,9009,900 บาทมาดาเลีย CV1 CV1 เลีย9,900 บาทมาရှင်ကိုပါရလိုချင်တာလေးပြောပြနော်ပြီးတော့ Messenger လေးမှာဝယ်လို့ရပါတယ်ဒီမှာလဲဘာလေးယူမယ်ဘာလေးယူမယ်ဆိုပြီးပြောလို့ရပါတယ်ရှင် Samsung ဘာဖြစ်လဲဆိုတာမမြင်တော့ A32 ကဘယ်လောက်လဲတဲ့ A32 Samsung A32 ကဘယ်လောက်လဲအမားတဲ့share တာเนาะ share တာเนาะ 5K ပြ iPhone 10လောက်လောက်ဆောင်ပေးမယ်เนาะ viewer 5K ပြလို့ရှင်အဲ့ဒါဒီတော့ရှိအစ်ကတော့ iPhone 6s Plus ကိုရောင်းပြီးလဲထည့်လုပ်လို့ရလားရှင်လဲရတယ်ရှင်အလဲထည့်လုပ်လို့ရပါတယ်เนาะအလဲထည့်ရပါတယ်ရှင်နှစ်သိန်းတန်လောက်ကိုရှိလားတဲ့နှစ်သိန်းတန်လောက်ကိုရှိလားတဲ့ဒါလေးက A ဒါပါလေ A33 ဒီဟာလေးက A13 ပါရှင် 73 ပါရှင် Xiaomi ရဲ့ 71 4,500 ပါဒီဟာလေးက 4,500 ပါရှင် Xiaomi 71ဈေးလေးပြောပြပေးပါတဲ့ตาเปียวไปอู้เนี่ยพี่ๆเนาะพี่ๆเนาะเงินไว้เนี่ยเปลี่ยนแม่ไปเนาะใส่ไม่ซูเนี่ยเนาะพี่ๆเนาะแม่อแงมานี่เนาะขณะนี้พี่ๆเนาะเปลี่ยนแม่ไปเนาะซุปไม่ผีไล่มีเพจ Messenger လေးမှာလည်းမေးလို့ရတယ် admin နေအပြည့်ရှိရယ်เนาะ Huawei တဲ့ Mate 30 Pro ကဘယ်လောက်ရှိလဲဟုတ်တယ် second hand လည်းရှိပါတယ်ဒီမှာကျတော့လုံးဝ brand new လည်းရှိပါရှင် brand new iPhone နေဆိုလို့ရှင်လည်းဒီမှာiPhone ဒါ14 Pro Max เนาะ14 Pro Max ရှိရဲ့ဒါက iPhone 14ရှိမယ်เนาะ14ရှိမယ်ဒါရဲ့လုံးဝ brand new တွေပါရှင့်ပြီးတော့ second hand လည်းရှိပါတယ်သူ့ရဲ့ iPhone 12ဆို12ဟို Pro Max ပေါ့เนาะ11အကုန်ရှိတယ်ပေါ့เนาะအဲ့ဒါလေးတွေကတော့တစ်ခုချင်းစီဆိုပြီးတော့မေးပေးပါချက်ပေါက်လေးမှာမေးပေးလို့လည်းရပါတယ်ရှင့်ဒီ17 light လေးကဘယ်လောက်လဲတဲ့အရေးကြလေးပြန်ချင်းပြပေးပါဦးနဲ့အရေးကြလေးနောက်တစ်ခုကဆိုပြီးကဒီ live ကို share ထားတာဆိုတော့ဆိုပြီးဘက်ကကြည့်တဲ့သူတွေကလည်းလေ page messenger မှာမေးချင်တယ်ဆိုလို့ရှိရင် classic 19 Mandalay phone second အယောင်းဝယ်ဆိုပြီးတော့ page ရှိပါတယ်ရှင်ဆိုပြီးအခုလွှင့်နေတဲ့ live ပေါ့เนาะအဲ့ live page messenger လေးထဲမှာဝင်ပြီးတော့မေးပေးပါရှင်ကျေးဇူးအများကြီးတင်ပါတယ်ဒါလေးမြကြီးနားမှာလည်းစိုင်ခွဲရှိပါတယ်ရှင်ဒါလေးကပါလေMi 11 light မေးထားဒါလေးက Mi 11 light မေးထားတာလေးပါ9,400 บาทမှာ Mi 11 light လေးပါရှင်9,400 บาทမှာMi 11 Lite ပါရှင်။3သိန်းဝန်းကျင်လောက်ရှိလားတဲ့။3သိန်းဝန်းကျင်ရှိရယ်ခုနကတွေ့လိုက်တယ်ဗာလေးလည်းမသိဘူး။ Xiaomi လေးလား Redmi 10 Redmi လေးလားမသိဘူး။ Xiaomi 36 Redmi 10 Redmi 10ဒါလေးက Redmi 10 Pro နဲ့17နဲ့လဲတင်တာတဲ့ဘယ်လောက်လိုက်ရမလဲ။အဲ့ဒါလေးကချက်ပေါက်မှမီးပြီပါနော်။ဟုတ်ချက်ပေါက်ကလေးမှမီးပြီပါနော်။လဲပြီပါနော်။ချက်ပေါက်မှမီးပြီနော်။အဲ့ဒါလေးက14 Pro Max ကဘယ်လောက်လဲတဲ့။ဟိုအစ်စ်ကိုပြောရလားဒါမှမဟုတ် second hand ကိုပြောရလားရှင်။14 Pro Max က brand new ဆိုဘယ်လောက်လဲ39,000ဒီဟာလေးเนาะ39,500မှာ तू က brand new ဆိုလို့ရှိရင် 14 Pro Max က39,500မှာ second hand ဆိုရင် second hand လောလောဆယ်မရှိသေးဘူးလေ K40 phone လေးရှိပါတယ်ရှင် K40 ကကျတော့9,500မှာရှင်K40 က9,500မှာအယောင်လေးတွေလည်းရှိပါတယ်เนาะဈာငွေရောင်လေးဘယ်လောက်လဲiPhone 17ကို second ซีนี่แหละคุณน่ะပြတ်ထားတယ်12သိန်းပါရှင် iPhone 14 Pro တဲ့ซีนี่ဘယ်လောက်ရှိလဲ29သိန်း30တဲ့30ပါရှင် Oppo F31iPhone 14 Pro ဘယ်လောက်ရှိလဲတဲ့အစ်စ်က brand new ပေါ့နော် iPhone 17ကဘယ်လောက်လဲရှင်တဲ့ iPhone 17ကတော့ second hand ကိုမေးရတယ်နော် second ပဲရှိ12 သိန်း11 12 သိန်းပါရှင် iPhone 11ကကြတော့12သိန်းမှာမမုံ second နော် second မှာ second လေးစားလေးဒီမှာဒီဟာလေးတွေပါချစ်စရာလေးတွေသိလား Redmi ကလည်း12သိန်းတဲ့လုံးဝnew time ပဲ12သိန်းလုံးဝဘာမှပြင်ဆင်ထားတာမျိုးမရှိဘူးပြီးတော့3လအာမခံပေးပါတယ်ရှင့်3လအာမခံရှိပါတယ်ရှင့် Redmi 10ကဘယ်လောက်လဲ Asus Max ကအစ်စ်ကလေးပြောပြပါလားအစ်စ်အလဲထက်ကလေးလည်းလုံးလို့ရပါတယ်အဲ့ဒါလေးကတော့ပြောချင်တယ်ဆိုလို့ရှိရင် Page Messenger လေးမှာပြောပြပါနော်အေးသီးတာတော့မတ်တက်တယ်မတ်နေတာအတက်လို့ခဏလေး iPhone 14ဈေးကရောတဲ့ iPhone 14လေးကကြတော့
iPhone 14 လေးကအသစ်လည်းရှိရယ်ပြီးတော့ second hand လည်းရှိပါတယ်ဒါလေးကတော့ second hand 6သိန်းလားဟုတ်လား23ပေါ့6သိန်းလို့ယူရပါမယ်ဘာမပြောဘူးဒီမလေးရတာလေအဲဒီကအသစ်အစ်စ်ကကြောင့်25သိန်း9000ဒါလေးကအစ်စ်25သိန်း9000ပါရှင်23ဒါဗလား23သိန်းတိလောက်ဗလား23သိန်း second က23သိန်းအတိပါရှင် second လေးက23သိန်းအတိပါရှင်အဲ brand new လေးက25သိန်း9000ပါရှင်2သိန်းဝန်းကျင်ပြပေးပါတဲ့3သိန်းကျော်ရတာပြပေးပါအစ်စ်3သိန်းကျော်ရတာအစ်စ်ပါအစ်စ်ပြပေးပါတဲ့ Redmi ရှိမယ်3သိန်း Redmiရမီတန်းရှိရယ်ဒါကတော့အစ်စ်ထဲအရဆိုရမီတန်းရှိရယ်ဘူးမဖောက်ဘူးမဖောက်ဘူးဒါလေးကတစ်ချက်အောင်ခိုင်နင်းအောင်ခိုင်နင်းမြက်ကအဲရမီရဲ့ Note 10 Pro တဲ့ချက်ရှိရမီ Note 10 Pro 5 Pro မှာ11 Pro 16 Pro 16 Pro ရမီရဲ့ Note 12 Pro ကဘယ်လောက်လဲတဲ့15ဒိန်းချက်တောင်းနဲ့16ဒိန်းချက်တောင်းiPhone 17 Pro Max ကို17 Pro Max က15သိန်း8000နဲ့16သိန်း8000ပါရှင်။မဲက 1K ပြင်ရင်ဖောက်ပေးမယ် share ပေး။ကဲ share ပေးပါ 1K ပြင်လို့ရှိရင် share 1K လား။ share 1K ပြင်လို့ရှိရင်ဖောက်ပေးမယ်မဲ။ share 1K ပြင်လို့ရှိရင်မဲဖောက်ပေးမယ် iPhone တစ်လုံးဖောက်ပေးမယ်တဲ့။ဟုတ်လား။ iPhone တစ်လုံးဖောက်ဖို့ 5K ။အော် 5K အဲ့ဒါ viewer 5K ။ viewer 5K viewer 5K ပြည်လို့ရှိရင် iPhone iPhone ဖောက်ပေးမယ် share 1K ပြည်လို့ရှိရင်ဆိုပြီးတော့3500ဦးဖောက်ပေးမယ်3500ဦးဖောက်ပေးမယ် Note 12 Pro ဒါလေးက Redmi Note 12 Pro ဒါလေးက5,900ကျွဲ5,100ကျွဲ5,500ဒါလေးက11 Pro ဒါလေးက Note 11 Pro ဒါလေးက Note 12 Proမလေးရှားအောင်ပို့ပေးလားတဲ့ပို့ပေးပါတယ်ရှင်နော်မပို့မပို့ပြည်တွင်းမဲ့ပို့မှာတဲ့ဩမပို့ဘူးတဲ့ပြည်တွင်းမဲ့ပို့တာပါတဲ့ပို့မှာလားမပို့လားမပို့ရညီတော့တွဲတွဲအဲ iPhone ပို့ပါလားနော် Redmi Note 12 Pro ကဘယ်လောက်လဲရှင်တဲ့ Redmi Note 12 Pro ကဘယ်လောက်လဲရှင်တဲ့Note 12 Redmi Note 12 Pro ကဘယ်လောက်လဲရှင်။အော်ဒီဟာလား။ဒီအပြာလေးဒါလေးက5,900ပါ။ဒီအပြာလေးပါ။ Redmi Note 12 Pro လေးပါရှင်။5,900ပါရှင်အပြာလေးပါ။ Redmi 10X ကဘယ်လောက်လဲ။ Redmi 10X ဘယ်လောက်ရှိတယ်။တွဲပါလေတွဲပါလေကပါတွဲတဲ့ရပဲပြောရလား။တယ်လီတဲ့ phone 13ဒီမှာဒါဖတ်ပါဦးအရင်မြန်တော့လေမနေ့ဖတ်နေရစလုံးတွေကသေးတော့ဖတ်ပြီးကြာ iPhone 13 128 sim ကစစ်တဲ့နေသေးတာ iPhone 11 Pro မှတ်တယ်ဈေးတယ် iPhone 14 Pro မှတ်ကနေခေါ်ရအရင်မြန်တယ်နော်အရင်ကမြန်လွားကြီးတယ်မနေ့ဖတ်နေရတယ်လေးနော်ဟိုပါလေသူပြမပြောနိုင်ပြီလို့ရှိရင်ပြန်ပြောပေးပါနော်ကွန်မန့်လေးတွေကအရင်မြန်တော့ဖတ်မှမနိုင်လို့ဖတ်မမီလို့လေဆိုင်ရဲ့ဒီနေရာဆိုပါမယ် Galaxy S23 ရှိလား Samsung Galaxy S23 S23 ရှိလား23တော့မရှိဘူးတဲ့ Samsung Galaxy S23 iPhone 7ရှိလားတဲ့ iPhone 7 Samsung ကမန္တလေးကနားတော့မန္တလေးကလားတဲ့ဒီရဟုတ်တယ်မန္တလေးရပါရှင်မန္တလေးပါရှင်နန်း30လမ်း30ခွန်ခွန်ခွန်ရှစ်ပါရှင်လမ်း30ခွန်ခွန်ခွန်ရှစ်ပါရှင်ဆိုင်လေးစာလေးရအခုဒါကြီးရှိပါ iPhone 11 Pro ဘယ်လောက်လဲတဲ့ပြီးတော့ Redmi Note 12 Pro new ကဘယ်လောက်လဲတဲ့ new က11 Pro ကကြတော့14သိန်းပါရှင်နော် 11 Pro အတိတ်မရှိဘူး။ Redmi 11 Pro အတိတ်ကမရှိဘူးရှင်။ဟာ second hand မရှိမယ်။ second hand ဆိုလို့ရှိရင် 5,500 ပါရှင်။second hand လေးက 5,500 မှာ Redmi 11 Pro အစ်စ်ကတော့မရှိဘူးရှင် second တော့ရှိရရှင် iPhone 14 Pro တဲ့128ကဘယ်လောက်လဲတဲ့30ပါတမောင်က30ပါရှင် iPhone 14 Pro 128က30ပါရှင် 30ပါခုန3သိန်းကျော်တယ်လေးပြန်ပြပြပါတဲ့ခုန3သိန်းကျော် Redmi နဲ့တွေ့နော်ဟုတ်လား Redmi လေးနော် 10X 5G
10H လား iPhone 7 Plus ရှိတယ် Redmi 10H Redmi 10H က 35,000 မှာ Redmi 10H ကကျတော့ 35,000 မှာဒီအယောင်လေးရှိမယ်ရှင်ပြီးတော့ဒီလိုအသားအယောင်လေးရှိမယ်ရှင် 35,000 မှာ Redmi 10H ပါရှင် K40 gaming ပြပေးပါလားတဲ့ဒါလေးက K30 ကကျတော့ဘယ်လောက်လဲဆိုတော့ 36,000 ကျွဲပါ K30 က 36,000 ကျွဲပါရှင် K30 ပါရှင်ဟုတ်အရာဟောကြတော့3ယောက်ရှိမယ် K30 ရလေအပြာလေးလည်းရှိမယ်36,000ကျွဲပါအပြာလေးရှိမယ်ပြီးတော့ဒီဟာလေးကကြတော့ခရမ်းရောင်လေးရှိမယ်နော်ခရမ်းရောင်လေးရှိမယ် 14 Pro Max ဈေးလေးကကြတော့ तू က second hand နဲ့ကမရှိဘူးနော်ဒါ 14 Pro Max ကကြတော့ तू က39,000 ကျွဲအဲ့ဒါကကြတော့ तू ကဟို second hand နဲ့ကမရှိဘူး तू brand new လေးကပဲရှိမယ်39,000 ကျွဲပါရှင် S23 256GB ပါရှင် S21 Ultra 2 inch ရှိလားတနမရှိ Samsung 20 ရပါမယ်ရှင်ပိုပါ3လည်းမရှိဘူးဟမ်ပိုပါ3လည်းမရှိသေးပါဘူးရှင်ပိုပါ3မရှိသေးပါဘူးရှင် iPhone 7 Plus ရှိလားတဲ့ iPhone 7 Plus ရှိလား40 Pro Max ဈေးလေးရလေ K40 gaming လေးမေးထားတဲ့သူကဒါဈေးရ6,350 မှာ K40 gaming လေးမေးထားတဲ့သူက6,350မှာ K40 gaming မှာ6,350မှာရှင် iPhone 7 Plus ရှိလားတဲ့ဟုတ်ရှိပါတယ် iPhone 7 Plus လေးကကြတော့4,900 iPhone 7 Plus လေးက4,900ကျွဲပါရှင် second hand လေးပါ4,900ကျွဲပါရှင် iPhone 7 Plus ပါရှင်ကင်မာလိတာလေးတွေလေ3လအမငယ်လည်းရှိပါတယ်4,900ကျွဲပါရှင်ဒီအယောင်လေးရှိမယ်ဒီအနီလေးရှိမယ်เนาะ iPhone 7 Plus လေးပါရှင် 4,900 ကျွဲပါ4,900 ကျွဲပါရှင်အာပါလေပိုဗာဟာလားပိုဗာ3မရှိဘူးเนาะပိုဗာ3မရှိဘူး i7 က second la new လာတယ် second မှာရှင် second မှာ iPhone 11ပြပေးပါအောင်ရှင်းနဲ့ iPhone 12 Pro Max လေးပြပေးပါလားတဲ့ iPhone 12 Pro Max လေးက second hand ရှိရယ်เนาะဒီဒါလေးလားအဲ့ဒါ11ဒါစာလေးက11ပါရှင် Trap Pro Max လေးတဲ့ဟယ်လို Note 11 Pro ဒါလေးက Note 11 Pro ပါရှင် 9,500 မှာ Note 11 Pro ပါရှင် 9,500 မှာရှင်တူတောင်ရေးကျေးဇူးပါရှင်ဟုတ်ကဲ့ Trap Pro Max လေးထား Custom ဒါလေးက22,400 तू ကကြတော့12 Pro Max လीเนาะ iPhone 12 Pro Max လीပါ22,400မှာ iPhone 12 Pro Max လीပါရှင်22,400မှာ Redmi 11ကဘယ်လောက်လဲရှင်တဲ့ iPhone 14 Pro Max ကဘယ်လောက်လဲဆိုတော့ iPhone 14 Pro Max က39,000ကျွဲဟုတ်လား39,000ကျွဲပါရှင် Redmi 11ဘယ်လောက်လဲတဲ့ Mi 12ရှိလား Mi ကိုပြောရလား Mi ဟုတ်ကဲ့ Mi iPhone ပြီးတော့ iPhone Pro Max တဲ့ 256GB ဘယ်လောက်လဲ256GB ဒါဘယ်လောက်လဲ 256GB ဒါ256GB ဒါဆိုလို့ရှိရင်နှစ်ကထိုး 256 ပါရှင့်39,000 39,000ခွဲပါရှင့်အစ်စ်ပါအာပြီးတော့မီတွဲလေးမေးထားတဲ့သူမီတွဲလေးကကျတော့9,500နော်9,150 မှာမီတွဲလေးပါရှင်9,150မှာမီတွဲပါရှင်9,150မှာရှင်မော်ဝိုင်းမင်္ဂလာပါရှင်အာဗာလဲ2 sync up တဲ့ရယူမယ်ပြပေးပါဟုတ်လား2 sync up လို့ပြောရအောင်နော်2 sync up မှာဟုတ်လားကြည့်2 sync တဲ့ရယူမယ်ပြပေးပါတဲ့အာအစဒီအစ်စ်တဲ့ရပြောရအောင်လည်းပြန်နော်ဟုတ်ဒီဟာလေးရှိပါတယ်ရှင်ဒါလေးထုတ်လိုက်မယ်နော်အော်ဒီမှာထုတ်ပြီးသားရှိရယ်အထဲဖွင့်ပြရအောင်ပြောင်းပါမရအောင်နော်ဖွင့်ပြလို့မရပြန်ရရှိလိုက်တော့တဲ့ဒါလေးက39,500 ပါရှင်39,500ပါဒါလေးကဟုတ် 2 sync up ပါရှင် 256GB เนาะဟုတ်လားဒီ 256GB ပါရှင် 39,500 ပါရှင်ဒါလေးညွှန်မယ်ဆိုလို့ရှိရင်ပြောပြပါเนาะ 39,500 ပါရှင်တက်ဦးမှာ13 Pro Max ကဘယ်လောက်လဲတဲ့13 Pro Max က second hand နဲ့ကပေါ့ဗျာ13 Pro Max လေးကဘယ်လောက်လဲอ๋อตู้มาไม่ห่มรู้แหละสแกนเนี่ยอ๋อสแกนไม่ใช่หูเนาะสแกน55 56ประมาณตัวนั้น
14 Pro Max ကဟိုမရှိဘူးစကန်မရှိတာစကန်မရှိဘူးဒါကြတော့ 13 Pro Max เนาะ 13 Pro Max လေးက28,400 မှာ 13 Pro Max လေးက 28,400 မှာရှင်28,400 မှာရှင်။3,000 ထန်3,000ခွဲထန်လောက်ခဲ့ပါ။3,000ခွဲထန်လေးတဲကဆိုလို့ရှင်3,000-4,000ထန်တဲ့ကရှိရမော်ပါတော့အဲ့ဒါဆိုရင်ဟွာလေးရှိမယ်။7 Pro မှာ256ဒါလေးရှိမယ်။ဒါလေးက Redmi Note 11 4,200ခွဲ3,400ထန်ဆိုဒါလေးရှိမယ်တော့4,200ခွဲ Redmi Note Redmi Note 11ရမီနော့11နဲ့က4,200ခွဲ4,200ခွဲမော်ပါတော့ဒါမျိုးလေးရှိမယ်4,200ခွဲပါရှင်မီ11အစ်စ်ကဘယ်လောက်လဲတဲ့မီ11အစ်စ်ကမရှိသေးဘူးရှင်အမ်ပြီးတော့11 Pro Max တဲ့256 brand ဘယ်လောက်ရှိလဲတဲ့ဟိုပါလေဒီမှာလေး16,800မပြောလိုက်ပြီးကြော်သွားတယ်ဆိုရင်ချက်ပေါက်လေးမှာသွားမိလဲရပါတယ်နော်ဒီမှာမန်နေဂျာအမများွားတော့လေကြော်သွားခဲ့တယ်ဆိုလို့ရှိရင်ချက်ပေါက်ကလေးမှာသွားမိလို့ရပါတယ်နော်တိတ်တယ်ဟုတ်ရတယ် 12 Pro Max ကတဲ့2စင်ကတ်ရှိလားတဲ့2စင်ရှိရ2စင်ကတ်ရှိရအဲ့ဒါစကန်ရှိရနော် 12 Pro Max က2စင်ကတ်ရှိပါလေအဲ့ဒါလေးကစကန်ရှိရပြပေးမယ်နော်အာဒီမှာပါဈေးလေးကဘယ်လောက်လဲ22,400ဒါလေးက22,400မှာ 12 Pro Max ပါရှင်စကန်ပါရှင်နှစ်ကတ်ထိုးပါရှင်နော်ဒီဟာလေးက22,400မှာ22,400ပါရှင်22,400ပါရှင်။ဟုတ်12 Pro Max 2 single เนาะပြပြီးွားပြီးကိုထွန်းရေ။ဟုတ်မန္တလေးရောက်နေတာပါရှင်။ 9 link ကို iPhone 16 နဲ့ 12 Pro Max ရှိလားတဲ့။မသိဘူး။မသိဘူး။မထွက်သေးဘူးတဲ့။ 16 Pro Max ဘယ်လိုဒီလိုလဲတဲ့။တို့လည်းဒီမှာရေးကြည့်ကြားဟဲ့တိုင်းတို့ဖတ်ပြတာ။တို့မူအောင်လုပ်နဲ့เนาะ။တို့ဒီမှာမူးနေတာ။17 Pro Max ကို256 brand နဲ့ရဘယ်လောက်ရှိရလဲ iPhone နဲ့11အရမ်းမြန်တယ်ကွာ iPhone 11 65 နဲ့64GB ပါကင်ဈေးတဲ့ပါကင်ဈေးအဲ့ဒီထဲကအဲ့ဒီကမရှိဘူးဟိုအရေကရှိမယ် 14 Pro Max ထဲကရှိမယ်နော် iPhone ပြီးတော့ gaming phone လေးတွေရှိလားတဲ့ gaming phone ရှိတယ်ကျမနာသူကအားပေးလိုက်ပြီနော်။ကျေးဇူးများကြီးတင်ပါတယ်။ဟုတ်ဆိုဖီးယားလေးဒီအော်ဒီမာလေးဆိုဖီးတို့ကလေမိသားရေးလည်းအရန်ဖြစ်ရတဲ့ခါကျတော့လေယူမဲ့သူကလေချက်ပေါက်သာတမ်းပြီးသွားတော့နော်။ချက်ပေါက်မှာဒီမာမဖြေနိုင်တဲ့ဟာတွေကိုလေချက်ပေါက်မှာပြောပြပါအရန်များနေတော့ဘာဖြေလို့ပြရမှန်းတော့မသိဘူး။သိသိသိကျင်တာလေးချက်ပေါက်မှာမေးလို့ရပါလား။ iPhone အသစ်50ဝန်းကျင်ပြပေးပါတဲ့။ပြောဒီမာရော39သိန်း50 အောင်မပြည့်ဘူး39သိန်းခွဲဒီမှာဒီဟာလေးက39သိန်းခွဲ iPhone 256GB เนาะဒီဟာလေးက iPhone 14 Pro Max လေးပါရှင့် iPhone 14လည်းရှိတယ် iPhone 14ကကြာတော့25,900 iPhone 14က25,900ပါရှင့်เนาะ39,900က iPhone Pro Max လေးပါရှင့် 14 Pro Max လေးပါရှင့်12 နဲ့11နဲ့ရှင်းပြပေးပါဒါလေးက12နဲ့ဆိုလို့ဒီဟာလေးက12ပါရှင်ဒါလေးက12ပါဒါလေးက11ပါရှင်12နဲ့11လေးရှင်းပြပေးပါဆိုလို့ဒါလေးက12ဒါလေးက11ပါရှင်ဈေးလေးကပြောပြပါလိုက်လား12 15,800 11 12 Pro Max ကို US စင်ကက်လေးက22,400ပါရှင် 12 Pro Max เนาะ 12 Pro Max လေးကဒီမှာ22,400ပါရှင် 12 Pro Max လေးမလူတယောက်ကလေ 22,400 ပါရှင်ဟုတ်တယ်လိုက်ရေးမှရတော့မယ် Gaming Gaming ရှိရယ် K50 Gaming ရှိရယ် K40 Gaming ရှိရယ် K50 Gaming ရှိရယ် K50 Gaming က83,500မှာ K50 Gaming မှာရှင့် 83,500 မှာရှင်မလေးဝေယံကိုကိုနာမည်ခေါ်ဖို့နေတာဒါဒီမှာ iPhone နာမည်တော့မနေလိုက်ကြည့်နေရတာကျမကိုရန်နေတွေ့နေ83,000ခွဲနော်ဒီမှာ6,500 ပါရှင့် 6,500 ပါရှင့်အမ်ပြီးတော့ iPhone 14 256အသစ်ပါကင်ဈေးလေးပြောပြပါအသစ်ပါကင်ဈေးလေးက39,500ဟုတ်ပါဘူး Pro Max လားအော်14ပဲလား14ကကြတော့ gig ကဘယ်လောက်လဲဆိုတော့256ပါဘယ်လောက်လဲဒါဘယ်လောက်လဲကြည့်လိုက်12 ရောက်တယ်။ဒါလေးက128ပါရှင်128က25,900 256
25 ဒင်း 9000 11 Pro Max ပြပေးပါဗျာတဲ့ iPhone 7 နဲ့ iPhone 12 ကဘယ်လောက်လဲတဲ့ iPhone 7 နဲ့ဒါလေး iPhone 12 iPhone 12 လေးကဒီမှာ iPhone 12 လေးကကြတော့ဈေးနှုန်းက 12000 ကြီးပြီ 12000 လေးကြီးတခါလေးကပ်ပေးလိုက်ရင်ကောင်းပါနော် ဒါလေးက 12 Vivo ကိုရ 15 ဒင်း 3000 iPhone 12 က 15 ဒင်း 3000 အယောင် 3000 ရှိတယ် Vivo တွေကလည်းရပါတယ် design နဲ့ 15 ဒင်း 3000 မှာ RAM computer က iPhone 7 ရှိလားတဲ့ iPhone 7 ရှိရယ် 3000 ကျွဲပါရှင် ဦး iPhone 7 လေး 3000 ကျွဲပဲရှိရယ်နော် iPhone 7 လေးတွေ 3000 ကျွဲပဲရှိပါတယ် အဖြူရှိတယ် အနက်က matte လာမသိဘူးဒါ ဟော ဒီဘက်ကကြတော့ ဒီလိုအရောင်မြန်လေးပေါ့နော် ဒီဟာလေးက 3000 ကျွဲ 3000 ကျွဲပါရှင် iPhone 7 ရှိလားတဲ့ တမိလိုက်တာ 7 ဟုတ်တယ် ဒါ 7 Vivo 23 ကဘယ်လောက်ရှိလဲတဲ့ ตะไถ้งกล้วยน่ะเนาะไม่ใช่หูเนาะใช่ใช่ล่ะอ๋อตะไถ้งกล้วยน่ะแลใช่แหละ5000 3000 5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 000
ဘာသိနေလားမရှိဘူးလားတဲ့အဲ7 plus ကိုတဲ့128ကဘယ်လောက်လဲတဲ့iPhone အသစ်30ဝန်းကျင်ပြပေးပါတဲ့ iPhone အသစ်ဆိုရင်ဒီမှာလေး iPhone 14 Pro Max လေးက39သိန်းခွဲ39သိန်း5000 39သိန်း5000လေးက iPhone 14 Pro Max လေးเนาะအဲ့ဒါလေးရှိပါတယ်ရှင်မမရဲ့11 Pro Max ပြပေးပါဗျာ new တွေလား new လဲပါပါတယ်ရှင် second hand လဲပါပါတယ်ရှင်လိုချင်တာသာပြောပေးပါเนาะတသိန်းခွဲလေးပြဖို့ပြဟာလို့ Oppo ရဲ့ Vivo ရဲ့ဝေချီ4000ပါရှင်အိမ်ရောက်ဝေချီရလာတဲ့မန္တလေးပြည်နယ်မန္တလေးမြို့နယ်ဆိုရပါတယ်ကြံွေလေးတွေကတော့ဝေချီပြီးတော့မှပစ္စည်းပို့ပေးပါတယ်เนาะ12 Pro Max 256 GB ဖတ်ကြအောင်အမောပါဗျာ256 GB ပစ္စည်းလေးတည်ချင်ပါတယ်12 Pro Max12 Pro Max เนี่ยปะไปบ่าเด้12 Pro Max เนี่ย12 Pro Max ก็นิยูสิล่ะเด้12 Pro Max ก็นิยูสิ second hand สิบ่าเด้12 Pro Max เนี่ยที่มาบ่าอะปยาลิสิแม้2คาซิ้งปยาลิบ่เนาะตะบักกะหาลิอ่ะจ้ะรอมีโกลิบ่เนาะแคลิบ่เนาะดาลิอ่ะ23ใบเนี่ย4000บาทสิ23ใบเนี่ย4000บาทสิ12 Pro Max นี่บ่า11 Pro Max เด้ iPhone 10 new บ่าวเลยเด้นิยูสิอูเนาะတန်းက new ရှိ ው 14က 14 က new ရှိတယ် second ရှိပါတယ်တန်းအာဒါအလဲထက်ရပါတယ်အလဲထက်ရပါတယ်เนาะငါသိတာလည်းရှိပါတယ်ရှင့်ကျော်မင်းဦး iPhone ပြပေးပါတယ်ဟုတ် iPhone ဘယ်လောက်ထက်ပြပေးရမလဲ Vivo 23 Pro Max ကိုပြပေးပါတယ် Vivo 23 5G မရှိသေးပါဘူးမရှိသေးပါဘူးစီစာစာလင်းငါတက်ဘလက်လေးပြပေးပါရှင်တက်ဘလက်လေးပြပေးပါမယ်ဒါလေးက11 Pro Max လေးပါရှင် iPhone 11 Pro Max လေးက14,400မှာ iPhone 11 Pro Max လေးက14,400မှာရှင် second မှာเนาะ14,400မှာရှင် 11 Pro Max လေးပါရှင် 14,400 ငါသိတဲ့ရှိပါတယ်ရှင်အလဲထက်ရပါတယ်ရှင်တသိန်းခွဲတန်ပြပေးပါဗျာ12 Pro Max ရဲ့ battery health လေးပြောပေးပါတဲ့12 Pro Max ရဲ့ battery health 12 Pro Max က80%ရှိပါတယ်အတွေ80%ကျော်90%ကျော်ရှိပါတယ်12 Pro Max ရဲ့ battery health လေးအကြတော့80%ကျော်90%ကျော်ရှိပါတယ်ရှင်12 Pro Max battery health လေးပြောပေးပြီနော်ဟာဝေးဟာဝေး iPad လားဟာဝေးပဲရှိပါတယ်ရှင် MatePad Titan Huawei MatePad Titan မှာရှင်3,350เนาะဟုတ်တယ်เนาะ3,350မှာ Huawei MatePad Titan လေးပါရှင်3,350မှာရှင်3,350မှာဒီ gaming12 Pro Max ရဲ့ battery health လေးဟုတ်ကဲ့ခုနပြောတာဒါလေးကတော့ ROG 5 gaming မှာရှင်13သိန်းခွဲပါ12 Pro Max ရဲ့ battery health က80ကျော် 90 ကျော်ရှိပါတယ်တဲ့ဟိုဟာလေးတကယ်လို့အသေးသေးသိချင်တယ်ဆိုချက်ပေါက်ကလေးပါလဲသွားမိလို့ရပါတယ်เนาะဟုတ်12 Pro Max green ရှိရင်ပြပေးပါတဲ့ပြီးတော့မလာဘူး green မလာပါဘူးရှင် iPhone 11ပြပေးပါရှင်တဲ့
် iPhone 11ပြပေးမယ် K14 နဲ့ 50 တဲ့ gaming phone နဲ့လဲချက်လို့ရလားလဲလို့ရတယ်เนาะအဲ့ဒါလေးကကျတော့ checkbox ကလေးမှာပြောပြပါเนาะဒီ page ရဲ့ checkbox ကလေးမှာပြောပြပါเนาะ Pro Max Green လေးတဲ့အကိုလားအစ်မလေးလားမသိဘူး30 Pro Max Green လေးတာ13 Pro Max Green လေးမိထားလို့ပါဒီမှာ green ရောင်လေးပါရှင့်28သိန်း4000 28သိန်းနဲ့4000ပါ13 Pro Max Green လေးမိထားတဲ့အကိုเนาะ28သိန်းနဲ့4000ပါရှင့်အိုင်ပတ်ပြပေးပါလားတဲ့တသိန်းခွဲတန်လေးလည်းပြပေးပါတဲ့ဒွဲပရိုမတ်ကဂျူရယ်စင်းလားတဲ့ဟုတ်ကဲ့ဂျူရယ်စင်းဒွဲပရိုမတ်ကဂျူရယ်စင်းပါတဲ့ဟိုမှာ၅သိန်းဝင်ကြတာအိုင်ပတ်ကအိုင်ဖုန်းကဘာမှမပြော၅သိန်းဝင်၅သိန်းဝင်ကြရလေ Android ထဲရလားအိုင်iPhone ဟော iPhone တွေရလား Android တွေရလားတဲ့၅သိန်းဝင်ကြ iPhone နဲ့ Android ဘယ်နှမျိုးရှိတို့တဲ့ဟုတ်ပါတယ်ဒွဲပရိုမတ်ကတဲ့ဒါလဲဂျူရယ်စင်းကပ်လားဟုတ်တယ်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 ရှင့်ဟုတ်တယ်23သိန်းနဲ့4000ဟုတ်ပါတယ်နကတ်ထိုးပါ23သိန်းနဲ့4000ပါရှင့်တသိန်းခွဲတန်ပြပေးပါတသိန်းခွဲတန်တသိန်းခွဲတန်နဲ့တသိန်းခွဲတန်ရှိတယ်ရှိရဲ့ရှိရဲ့တင်ကျော်ဦးကတွဲပရိုရှိလားတဲ့ဈေးလေးတသိန်းခွဲတန်ဆိုဒီမှာ Vivo တသိန်း6000ခွဲရှိမယ်เนาะ Oppo တသိန်း6000ခွဲရှိမယ် Vivo နဲ့ Oppo နဲ့တသိန်း6000ခွဲလေးရှိပါမယ်64 GB Samsung ရှိလားတဲ့12 Pro ဈေးလေးက18သိန်း3000ဟုတ်တယ်နော်12 Pro ဈေးလေးက18သိန်း3000ပါတဲ့နော်ဒီတက်ပို့ပြီးတော့အသေးသေးသိချင်တယ်ဟိုက battery health တွေပါသိချင်တယ်ဆိုရင် checkbox ကလေးမှာမေးပြပါနော်ဟုတ်တယ်12 Pro လေးရှိလားတဲ့ဆက်ဗလား18သိန်း3000 12 Pro လေးက18သိန်း3000မှာရှိတန့်နေရပဲနော် 12 Pro လေးအေးလားပဲဖြစ်စရာလေး battery health ဆိုလို့80 90ရှိမယ် battery health ဆိုလို့ရှင်လေ80 90ရှိမယ် 12 Pro လေးပါ18သိန်း900ပါရှင် Samsung ရှိလား Samsung ရှိပါတယ်ရှင် K30 Ultra မေးထားရ K30 Ultra K30 Ultra မေးထားတာ Redmi တဲ့က4သိန်း600ခွဲပါရှင်4သိန်း600ခွဲပါရှင် K30 Ultra မေးထားတာ4သိန်း600ခွဲပါရှင် Redmi တဲ့ကပါ2သိန်းနဲ့လေးပြပေးပါတယ်2သိန်းနဲ့ Samsung ခုန Samsung မေးထားတာ9သိန်း900ပါရှင် Samsung ပါရှင် Note 20 Samsung 9သိန်း900ပါရှင်40 Pro Max လေးပြပေးပါတဲ့ iPhone 11 Series ရောပြပေးပါရှင်တဲ့ iPhone 11 Series 40 Pro Max ကဓမ္မပါဟမ်ဒါက40ဟောဓမ္မ40 Pro Max ကတရားလေးပါတဲ့39သိန်း5000 तू က brand new အသစ်ပါနော်128 GB 128 GB ကို40 Pro Max ကအသစ်ဈေးက39သိန်း5000မှာအသစ်ပဲရှိပါတယ်နော် 40 Pro Max ကကြတော့အဟောင်းမရှိဘူး second မရှိဘူးပေါ့နော်အကိုတုတ်တက်ဝင်နော်မကြည့်ပါnew တဲ့12 pro ဈေးလေးတဲ့12 pro က new မရှိတော့ပါဘူး new ရှိပါဘူးလေ second ရှိပါတယ် Redmi Pad 5 Pad 5ဒါလေးကကြောက် iPhone 11 Redmi Pad 5ရှိလားတဲ့ Samsung A53 ရှိလားတဲ့ iPhone 14 Pro Max လေးပြပေးပါတဲ့နာမည်ကိုဘယ်မှာလဲပြောပါဦး။တမီလေးကိုင်းတာလည်းမီပတ်ဖိုင်။ဒါလေးကစာဖြေရဲ့။ဩော်ဒါကြီးလား။ဩော်ဒါမီပတ်။ဩဒီမှာမီပတ်ဖိုင်ကဒါပါတဲ့။ဒီမှာမီပတ်ဖိုင်ကဒါပါတဲ့။ဒီမှာစာလေးကြည့်နေတို့နော်။ဟာဟုတ်ကဲ့။6,100 ခွဲ။ဒါလေးက6,100တောင်းခွဲတဲ့။6,100ခွဲ။6,100တောင်းခွဲ။ Samsung S21 နဲ့ဒါလည်း Ultra ပါ Ultra 21 Ultra မရှိသေးဘူးရှိသေးလားမရှိတော့မရတော့ဘူး Samsung S21 Ultra မရှိတော့မရှိတော့ပါဘူးချက်သွားပြီဟုတ်ရလားလာဟဲ့သူ့ကိုခေါ်စမ်းဒီစီတော့ကြည့်ရမမရေမိတဲ့ကဘာရှိလဲတဲ့မိရအများဆုံးရှိရှိအာမိတဲ့တော်တော်များများရှိတယ်ညီမလေးလိုချင်တဲ့ဟာလေးတစ်ချက်မေးပေးပါလားယင်မီးရက်နှစ်သိန်းဝင်ချင်လောက်ရှိလားသိန်းဝင်ချင်လောက်ရှိလားတဲ့မီးရက် Redmi 7ညဒီမှာ115 2,000ခွဲပါ Redmi 7မှာရှင့်2,000ခွဲပါရှင့် Redmi 7မှာတွဲတာဘူးရှိတာ Redmi Note တွဲတာဟော Note တွဲတာဘူးမရှိသေးပါဘူးခါလေးကကြတော့ Note 8 Redmi တွေက Note 8 28ခွဲ2,800ခွဲ2,800ခွဲ Redmi Note 8 2.2 နဲ့ရပြီရွရွရည်ဒီလင်းရေမင်္ဂလာပါ
ဟုတ်တယ် line လေးတွေကြာနေတယ် Samsung A53 ရှိပါသလားတဲ့ Samsung A53 တဲ့ရှိတာရှိတယ် Vivo 2000ကျော်လေးရှိလား Vivo 2000ကျော်ရှိလားတဲ့ Vivo 2000ကျော်ရှိဆိုပြေကိုလိုချင်လို့တယ်ဖုန်းပဲဝယ်ဖုန်းပဲဝယ် Redmi K40 တဲ့ gaming price တဲ့ဆိုပြေလို့ဈေးသက်သာရောရှိတယ်ဗျဈေးသက်သာတာဒီရှော့ဈေးနဲ့ပေးမယ်အလကားဆိုလည်းရတယ်တရားခိုင်နှုန်းပြီးကြော်ပါ iPhone 10ကဘယ်လောက်လဲတဲ့ဒါလေးပါ K40 gaming ဒါလေးက K40 gaming လေး6,500 မှာ K40 gaming လေးပါရှင် 6,500 မှာ 12 Pro နဲ့တဲ့ 12 Pro Max အသစ်ဈေးဘယ်လောက်กว่าလဲတဲ့အသစ်ဈေးကတော့အသစ်ကဒီမှာမရှိဘူး second hand ကတော့ 12 Pro Max တရားရှိပါတယ်ရှင်CV1 နဲ့ဒါလေးက Xiaomi CV1 ဒါလေးကကြတော့9,000ဒါ1000လား9,000 9,000 ကျွဲ9,000ကျွဲ Xiaomi CV1 9,000ကျွဲဒါဈေးဘယ်လောက်လဲမကတ်အတူတူပဲအတူပဲ9,000ကျွဲ Redmi တွဲပြပေးပါလားတဲ့ရမီတွဲမရှိဘူးရမီတွဲမရှိလားရမီတွဲမရှိဘူးရှင့် iPhone Mi ဗာလဲ11 Lite 5G ဒါလေးဒါလေးရောက်တယ်ဒီအပြားလေးနဲ့မနဲ့ S21 Ultra ရှိလားမရှိဘူး S21 Ultra မရှိတာဒါလေးက11 Lite ဒါလေးကတော့4,900ကျွဲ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  Mi 11 Lite လေးပါရှင့်22 4000 ဘာကြီးလဲ iPhone 11 ပြပေးပါအောင်ရှင်နဲ့ပါ iPhone 17 လေးကဘယ်လောက်လဲတဲ့ဈေးလေး iPhone 11 လေးကဒီမှာ12သိန်း iPhone 11လေးက12သိန်းပါရှင် color လေးတွေကတော့ချစ်စရာလေး iPhone 11လေးက12သိန်း iPhone 10လေးတဲ့ရမီနိုင်လဲကျန်တာရရပါရဲ့ရှင်ချက်ပေါက်ကလေးမှပြောပြပါတော့လဲအထက်ကလေးကချက်ပေါက်ကလေးမှပြောပြပါလဲထက်ရပါတယ်ဒါလေးက iPhone 10 က9,300 iPhone 10 လေးက9,200 ကျွဲနဲ့ဘယ်ဟာ9,200ကျွဲလဲ64 GB ဒီဟာလေးက9,200ကျွဲ8,200ကျွဲ8,100ကျွဲ9,200ကျွဲ8,100ကျွဲပါရှင်ဒါလေးက iPhone 10လေးပါရှင်ရမီကတတိပရိုပြပေးပါလားတဲ့ခေတတိခေတတိချက်မူလိုက်မီထရပရိုပြပါခေတတိဒါလေးကမီထရပရိုလေးမေးထားတာပါ10,500ပါရှင့်10,500ပါရှင့်ဒါကဂျာကကြတော့Xiaomi တွဲပရိုလေးပါရှင့် Xiaomi တွဲပရိုလေးပါရမီကေတတိပရိုရှိလားရှင့်ကေတာတိပရိုလေးကတော့မရှိပါဘူးရှင်ကေတာတိအာထရာလေးကရှိပါတယ်4,600 ပါရှင့်ဒါလေးကကေတာတိအာထရာလေးကတော့ရှိပါတယ်ရှင် Samsung ကကြာ Note 20 အာထရာရှိတယ် Samsung ကကြာတော့ Note 20အာထရာရှိရဒါလေးကဟိုချောင်းနေတယ်ဗျာ30ဒီအလေးအချာတော့ Samsung เนาะ Samsung Note 20 Ultra လေးရှိပါတယ်ဒီမှာ Samsung Note 20 Ultra လေးရှိပါတယ်ရှင့်ဒါလေးကဈေးဘယ်လောက်13,900ချက်ဆက်လေးမျိုးမသိ13,900ဒါလေးကဘယ်လိုထည့်ရလဲ13,900ပါရှင်အဲ့ဒါလေးကတော့အမ်ဘာလဲဆို Vivo တဲ့ V27 ရှိလားရှင်တဲ့27ရှိလား27မရှိတော့ Vivo V27 မရှိတော့ပါဘူးရှင်မဲလီဖောက်လိုက်မယ်အဲ့ဆိုရင် share ဖောက်ရှိပါလိမ့်မယ် share ချက်ကြည့်လိုက် 1K ပြပါလိမ့်လား 280 ကျော်ပါရှင်အဲ့ဒါဘယ်လိုကြည့်လို့ရလဲ live 1K ပြရစမလား live မဟုတ်ဘူးဟုတ်ပါ280 view 5k ဆိုတာဘယ်လိုကြည့် view မှာ 5k မဟုတ်ဘူးဘာလဲ DSLR ဩအဲ့ဒါက 5k ပြဘယ်လိုကြည့်လဲအဲ့ဒါမဆိုဘူးဟာကဲ
assessment မိတာကြာပြီ assessment ချက်ပြီ eh assessment master assessment master okay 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 assessment လေး assessment လေးရကြတော့ဒီကလေး73,800မှာ assessment လေးပါရှင့်73,800မှာ73,800မှာရှင့်ဒါလေးက assessment လေးပါရှင့် Samsung နဲ့ A53 5G ရှိတာ Samsung A53ไปสิไม่ရှိသေးပါဘူးမရှိသေးပါဘူးရှင် A53 ကတော့မရှိသေးပါဘူးเนาะ52ပဲရှိနေအော်52ပဲရှိနေအဲ့ဒါဆက်ဈေးနည်းဆုံးဈေးတွေကရှိပါတယ်36,000ခွဲလေးကြီးလည်းရှိရယ်เนาะအာ Vivo တို့ပြီးတော့ Oppo တို့ရှိရယ်เนาะ36,000ခွဲလေးပဲရှိပါတယ် Xiaomi 17T ရဲ့ 5G လေးပြပေးပါလား Xiaomi ဒီ level ကြီးကိုပြရှိတယ်တီမရှိတော့ပါဘူးတဲ့တီ Pro ပဲရှိပါတော့မယ်ဒါလေးက Mi 11 Ti Pro လေးပါရှင်ဈေးလေးက9,900မှာ Mi 11 T Pro လေးပါရှင်9,900မှာရှင် Mi 11မှာ T Pro လေးပါရှင်ကိုတင်အောင် Samsung က A53 မရှိတော့ပါဘူးတဲ့ဒါလေးက Samsung A52 တော့ရှိပါတယ်63,000ခွဲပါ63,000ခွဲ A52 တော့ရှိပါတယ်63,000ခွဲပါရှင် iPhone 12 Pro လေးပြပေးပါလားတဲ့မစော့နဲ့ချစ်စရာလေးကြည့်အောင်လည်းလိုချင်တာခေါ်ပါဖြည့်ချင်တယ်မကျော်စော့နဲ့ချစ်มี12 Pro เลย iPhone ดาเลีย Xiaomi 12 Pro Xiaomi 12 Pro 30,000 มาရှင်30,500มาရှင်ครับ you are where is the load 30,500กว่าเดี๋ยวลงไปลัดตัวจับมา Xiaomi เนาะ Xiaomi ก็ 30,500 มาရှင်ချောလိုက်တာလေဒါလေးကတော့ buy one get one နဲ့ buy one get one လေးရအမမမမမစစ်စရာလေးရတမီးလေးလားသားလေးလားသားလေးလည်းတူတယ်မဲဖောက်ပြီးတော့မယ်နော်အေးပါမင်းမင်းစင်ကြီးတာပဲဒီကောအာ A52 ဒါလေးက Samsung A52 က63,500A52 ပါရှင့်63,500မှာရှင့်ဒါလေးက Samsung မှာ A52 63,500မှာ iPhone 10 64ဟုတ်လား LLE LLE ရှိရယ်ဒါ iPhone 10 64ချက်ပြန်လာပြီ Okay မဲဖောက်မယ်အဲ့ဒါဆိုလို့ရှိရင်ကြောင်လေးမဲဖောက်ပေးပါလားကြောင်လေးကမဲမဖောက်ဘူးဒါလေးက iPhone 109,200မှာရှင် iPhone 10 9,200မှာရှင် 9,200 မှာရှင်ဖုန်းမယ်လားကဲအခုဆိုပြီးမဲလေးဖောက်ပြီးတော့မယ် share ထားတော့เนาะ share တော့ share ပုံမှာရမယ်เนาะမဲမဲလေးဖောက်ပြီးတော့မယ် share ပေးပါရှင် share ပေးပါ share ပုံမှာပဲဆိုပြီးတော့တယောက်ကို3,000ဖောက်ပေးมาဖြစ်ပါတယ်ရှင်တယောက်ကို3,000မှာ3ယောက်အရင်ဖောက်ပေးမယ်เนาะ3ယောက်အရင်ဖောက်ပေးပါမယ်1 plus 10 Pro ဒါလေးရပါလေ9,000 14,000 2,000ဒါလေးရ1 plus 10 Pro Asus Bus Board 256ရှိလားဒါလေးရ14,000 2,000ဒါလေးရ14,000 2,000ဒါလေးရ9,000 9,000 ဒါလေးရ9,000 9,000ပါရှင် Asus Bus 256မီးထားတယ်နော်နော်အကောင့်ကြီးရတယ်မနော်လွတ်လိုက်ပြီဒါလားဟုတ်တယ်ဒါလေး Asus Max 256 GB ကိုမိထားတာဈေးကလက်တော်မူးနေ
12သိန်းမှာရှိ12သိန်း4000ရှိတာဒါလေးကကြတော့ဟိုဟာ12သိန်းနဲ့4000 4000မဲ12သိန်းနဲ့4000မှာရှိဒီဟာလေးကတော့ assessment လေးပါဒါလေးက1 plus 9 1 plus 9လေးကကြတော့8သိန်းခွဲ14 pro max ကိုတဲ့1 tv ရောရှိလား1 tv 8သိန်းခွဲ1 plus 9 8သိန်းခွဲ1 plus 9 14 pro max က1 tv မရှိသေးပါဘူးတဲ့250ပဲရှိပါမယ်တဲ့ဦးပြေဦးပြေ250ပဲရှိပါမယ်တဲ့ဟုတ်ဟုတ်ဆာရတယ်ဖုန်းမော်တယ်ဟောတာဟုတ်ဆာရတယ်ဟာတူမော်ဒီလိုမျိုးရမှာဒီပါလိုမျိုးကြိုက်မယ်ပေါ့အဆိုင်ရမော်ဒီမော်ရမော်အော်မိလည်းပေါ့အဆိုင်ရတဲ့ဖုံးမော်လေးကမီးရမှာကဲအခု share ပေါ်မှာပဲဆိုပြီးတော့ပြောမှာပါနော်တရားကို3000မဲဖောက်ပေးပါမယ်ရှင်တရားကို3000 share ပေးပါအခု share မပေါ်လို့ရှင်ဆိုပြီးတော့အဖြေမှန်လဲဆိုပြီးတော့မပေးပါဘူးနော်အဲ့တော့ share ပေးပါ share ပေးပါအောင်ရှင် share ပေါ်မှာသာနေဆိုပြီးတော့ share မပေါ်လို့ရှင်အဖြေမှန်လို့ရှင်လည်းမပေးပါဘူးနော်အဲ့တော့ကပပထမဆုံးပေါ်တဲ့ဆရာရဲ့ဖုန်းမော်တယ်ကပါလေတဲ့ကပပထမဆုံးပေါ့အပ်ဆိုင်ရတဲ့ဖုန်းမော်တယ်ကပါလေကပပထမဆုံးပေါ့အပ်ဆိုင်ရတဲ့ဖုန်းမော်တယ်လေးကပါလေတဲ့ဖြည့်ပေးပါရှင်Note 11 mm 4,200 ควဲပါရှင် Note 11 mm 4,200 ควဲပါရှင် Poco 15 Pro ครับใช่ล่ะ Poco 15 Pro ไม่ใช่ติดครับ Poco ยังไม่ติดแกพี่มันไว้ล่ะมันตัวอ่ะแม่นเลยสิไม่อยากเตะบาลุซอไลน์อ่ะนอกจ๋าเลยเมฆก็นอกจ๋าครับครับซ่ากูมามานะกูมามานะกีแพด iPhone 1เนี่ย iPhone เนี่ยโหอ่ะลิตัวมอดิโกนำเมบะอติกูอ่ะป่ะเนาะฟ้องนำเมเลยไม่เข้ากันเนี่ยมอดิบาตัวป่ามาอ่ะมาป่ะเนาะถูกต้องเนาะบาลุซอตุ้ยเยหวานเนาะฟ้องนำแม่ตะคูเรได้เนี่ยฟ้องนำแม่บ่ฮู้เพิ่นแหละเด้นำแม่บ่ตะคาได้ป่าแม่เด้บ่ป่าวนำแม่ว้าอยู่แม่ว้าอยู่ตะเบโกตะคูตะอูเว้ยล่ะฮะดิมันท้าบ่บิเฮาจะมันตุ้ยไล่ติเฮาท้าดิท้าดิมานี่ Love บ่ผิดเด้อซุล่ะ VenusLove Venus Virgo Love Venus Virgo မှန်သွားပြီเนาะမှန်သွားပြီเนาะ Love Venus Virgo မှန်သွားပါပြီဟုတ်လားဟမ်ပထမဆုံးတက်တာလားသူပြီးမှအမေအမေအာဆယ်နာน้องมาตัวอะไรก็ตกเนาะก็ออไลน์ดีซอนี่ Love Venus Virgo เนาะตูมาว่าบาร์เด Vivo NEC เนาะอภิมันนี่อ่ะ Vivo NE NE Vivo Next Next ลงมา Vivo Next บาရှင်อภิมันนี่อ่ะ Vivo NEC ป่ะเนาะ Vivo Next ป่ะเนาะVivo Next လေးပါ Page ပါတခါလေးလာခဲ့ပေးပါရှင်အခုဖြည့်မှန်သွားတဲ့သူတွေက KP 3000ရပါမယ်ရှင်နောက်ထပ်ဆက်ပြီးတော့ Last Venus Virgo เนาะဟုတ် Last Venus Virgo ပါနောက်ထပ်ထပ်ပြီးတော့မဲဖောက်ပေးအောင်ပါဒုတိယမိကုလေးဆက်ပေးပါမယ်5ဦးဖောက်ပေးပါပါ3000 5ဦးပါရှင် Last Venus Virgo ပါရှင်ဟောရန်ရန်ပါရက်ပြန်ရန်ဒီတခါလေးခါရက်ပြန်
ဆိုမသိလွေလာလေးမိပါလေလွေလာလေးမိမယ်လွေလာလေးမိမယ်နော်ကိုယ်တော်မသိဘူးကိုယ်တော်မသိဘူးလွေလာလေးမိမယ်လွေလာလေးလွေလာလေးလွေလာကိုယ်တော်မသိဘူးတာမသိဘူးဘလမီးဆက်လို့လွေတာအေးတာဒီဆက်တာတော့တူတယ်ဒီကမပြရဘူး။ဒီကတော့မေးလာလဲငါမသိ။တချို့တချို့ဖုန်းနံပါတ်သူပြတာမသိဘူး။ Samsung နဲ့ S20 FE မှာပါတယ်တဲ့။ FE ရဲ့အတိတ်ဘယ်ကပါလဲ။ညာနေလေတော့။ငါပြန်မေးမယ်3000ရမယ်နော်။ Samsung S20 FE မှာပါတဲ့ FE ရဲ့အတိတ်ဘယ်ကပါလဲ။ဖြေတော့ဒိုးတော့မသိဘူးကဲ3000ရမယ်မှန်တဲ့သူကတော့3000ရမယ်ရွှေစင်စိန်ဝင်းမတ်တက်တယ် share ပေးတော့ share မပေါ်လို့ရှိရင်ဆိုပြီးတော့ကေပေးပေးလို့မရပါဘူးကေပေး3000ငါဥပေးမှာပါအခုတက်ဥပေးပြီးသွားပါပြီရှင်ချက်ချင်းပေးတာပါရှင်ကဲပြန်ပြောမယ်နော်ခုမှဝင်လာတဲ့သူတွေက Samsung S20 FE မှာပါတဲ့FE ရဲ့အတိတ်ဘယ်ကပါလဲအဲ့မိကုန်းကိုဖြည့်ပေးပါအဖြည့်မှန်တဲ့သူ share ပေါ်တဲ့သူကိုဆိုပြီးတော့အာ KP 3000ချက်ချင်းထည့်ပေးပါမယ်ရှင် Face Energy ရမှာတယ်ပြန်ပြောမယ်နော်အမှန်မှန်သွားပြီတော့ဒီမှာမှန်သွားပြီထိတ်ဆုံးသွားတက်လာသူမှန်လားတို့လို့တော့မှာပင်ထောက်လိုက်ပြီเนาะကဲမှန်တဲ့သူကိုပင်ထောက်လိုက်ပဲတော်လိုက်ကြတာဟဲ့တူရယ်เนาะအေးဟဲ့တော်လိုက်ကြဖြူဖြူမှန်သွားပါလေရှင်ဖြူဖြူမှန်သွားပါလေเนาะမှန်ပါပြီပါ Fan Edition ဒီဘူးတော့ဟောဆက်ဆောင်ပါနေကြကဲဒီမှာ Samsung fan တွေအတွက်ထုတ်ပေးထားတဲ့ fan edition ဖြစ်ပါတယ်ရှင်။တော်လိုက်ကြတာရှင်ဖြူဖြူမှန်ပါတယ်ဖြူဖြူမှန်သွားပါတယ်ရှင်။ကဲဖြူဖြူကเนาะချက်ပေါက်လာပြီးတော့ KP နံပါတ်ကလေးလာပေးပါ။ကဲဒီခါလေးကို KP ထည့်ပေးပါမယ်ရှင်။ဒီခါလေး KP ထည့်ပေးပါတယ်။ကဲနောက်ထပ်မေးခွန်းထပ်မေးပေးမယ်เนาะ။နောက်ထပ်မေးခွန်းထပ်မေးပေးမယ်။ကဲနောက်ပြီးတော့ 5K viewer 5K ပြည့်လို့ရှင်။ဆိုပြီးတော့iPhone တစ်လုံးပဲဖောက်ပေးမယ်အားကြောင့်မလို့ share ပေးပါ group တွေထဲမှာလည်း share ပေးပါကိုကိုယ်တိုင်လည်းကိုယ့်ရဲ့ phone မှာ public နဲ့ share ပေးပါ 5K ပြည့်လို့ရှင်ဆိုပြီးတော့ iPhone တစ်လုံးပဲဖောက်ပေးမှာဖြစ်ပါတယ်ရှင် Civil 1S လေးပြပေးပါဟုတ် Civil 1S လေးလည်းပြပေးမယ်เนาะအခုဆိုပြီးနောက်ထပ်3ခုမြောက်မိခွန်းကိုထပ်မေးနေပါတယ်ရှင်3ခုမြောက်မိခွန်းကဆိုပြီးတော့ phone ပေး3000ပေးမှာဖြစ် phone ပေးမပါဘူး KP 3000ထည့်ပေးမှာဖြစ်ပါတယ်ရှင်3ခုမြောက်မေကွန်ဖြစ်ပါတယ်ရှင်ကောင်းကူမြောက်မေကွန်လေးကဘာလေးလာမလဲလွယ်တာလေးလာမလားခက်တာလေးလာမလားခက်တာစီပြီးလာပြီဆိုတော့တို့ပြပြမယ်ခုနကမေးလိုက်တဲ့မေကွန်လည်းတို့မသိဘူးတို့ခုနကမေးမယ်ဆိုပြီးတော့မေးသွားတဲ့မေကွန်လေးတခုမသိပထမမေကွန်လည်းမသိပါဘူးဒုတိယမေကွန်လည်းမသိပါဘူးဒုတိယမေကွန်လည်းမသိကဲခုတတိယမေကွန်ဘာလာမလဲတယ်ပတိဒါမဲ့တော့တော်တဲ့သူတွေကရဲတော်ကြတာကြီးယူเนาะဖုန်းကိုအရန်ဘယ်လိုပြောစိတ်ဝင်စားတဲ့ဟောเนาะသူတွေကတက်တက်ကိုရှိရတာလို့ဟောလေ Redmi ရဲ့ CV က CV ရထွက်ပြီလားအာ Redmi ရတဲ့ CV ထွက်ပြီလားတဲ့ဟုတ် Xiaomi တွေကတော့ရှိမယ်ဟလား Xiaomi တွေကတော့ရှိမယ်ကဲအခု Xiaomi တွေကဆိုတော့ဒီမှာ Xiaomi CV လေးက 9,800
ဒါလေးက9,500ရှောင်းမီ CV တွေရဆိုရင်တော့ရှိရဲ့เนาะ9,500ကဲဖုန်းလေးတွေလိုချင်တာလေးရှိမှတ်ထားပေးအခုဆိုပြီး3,000ထပ်ဖောက်ပေးမယ်เนาะ2,000မပေါ်ဘူးเนาะဒေါင်းကောင်ကြီးကရှဲမပေါ်ဒေါင်းကောင်ကြီးကရှဲမပေါ် share ပေးထားအောင် share ပေါ်မှသာနေဆိုပြီးတော့အဖြစ်မှန်ရင် share ပေါ်ရင်ပေးလို့ရမှာဖြစ်ပါလေကိုဇွဲထက်လေးနာမည်ခေါ်ပေးလိုက်ပါပြီ2023ရဲ့မေးမှန်တော့မေးခွန်းလေးတရားလေးပြောပေးတရားနဲ့ထောက်ပေးပါเนาะမလွယ်လားလေးမိပါလွယ်လားမလွယ်လားတော့မသိဘူးတို့တော့မသိဘူးတို့တော့မသိဘူးဒါကမှမကြောက်ဘူးတော့ဘလို့နီးစက်လဲဆိုတော့အော်ခုနဖြဖြူကေပေး3000လွှဲလိုက်ပါပြီနော်ချက်ချင်းလွှဲပေးတာပါနော်အခုဖြဖြူကိုကေပေး3000လွှဲပေးလိုက်ပါပြီနော်ကဲလိုင်းမကောင်းတော့ကဲအခုဆက်ပြပြောမယ်2023ရဲ့ဈေးအတ္တဆုံး iPhone ကိုပြောပြပေးပါအဖြေကရောက်တရားရဲ့အဖြေက2023ရဲ့ဈေးအတ္တဆုံး iPhone ကိုပြောပြပေးပါဒါတော့သိကြပြီသိကြမှာပါဒါတော့ခုနမေးခွန်းတောင်သိရတယ်ခုနမေးခွန်းတောင်သိတယ်ဆိုတော့ဒါလေးကသိမှာပါမကြောင်းအဲ့နေကြငါဆွဲပြီးတော့ဖတ်နေသိရှင်ဟုတ်ပါလိမ့်ချင်တယ်နော်2023ရဲ့ဈေးအတ္တဆုံး iPhone ကိုပြောပြပေးပါရှင်အဖြေမှန်နေဆိုလို့ရှိရင်ဆိုပြလို့ share လဲပေါ်ရဆိုရင် 3000KB 3000လက်ဆောင်ရမှာဖြစ်ပါတယ်ရှင်မေးတာလဲနဲ့ဒီပါ2023ရဲ့ဈေးအတ္တဆုံး iPhone ကိုပြောပြပေးပါ2023ခုနှစ်ရဲ့ဈေးအတ္တဆုံး iPhone မမှန်သေးဘူးမမသေးပါဘူးရှင်မမသေးပါဘူးရှင်အဲဒီဟာဒီမေးခွန်းကခက်လို့လားပြန်မေးမယ်နော်2023ရဲ့ဈေးအတ္တဆုံး iPhone ကိုပြောပြပေးပါအဖြေမှန်နဲ့ share လဲပေါ်ရဆိုလို့ရှိရင်3000ရမှာဖြစ်ပါတယ်ရှင်3000ကြီးအောင်နော်3000KB 3000ပါလေตัวอภิเษกติจาโพหลูเลยเนาะบาบลุอภิเษกติจาโพหลูเลยมาทับอ่ะรออ๋อดิมาถ้าแม้อภิเษกไม่ติจาติจาโพอภิเษกติจาโพหลูเนาะဟုတ်တယ်เนาะဟုတ်တယ်เนาะဥမာทับอ่ะรอกว่า vivo ဆိုလို့ရှင် vivo มาตู้เยหมอตัวบาဟိုရှင်မလားဟင်ဥမာဘာညာတာကနေจักกว่าซีရှင်เนาะအဲ့လိုအဲ့လိုဟာမျိုးလေးတွေပေါ့เนาะอภิเษกติจาโพหลูเลยဟိုอภิเษกติจาလေးပြောပေးပါရှင်ပြန်မေးပေးမယ်နော်2023ရဲ့ဈေးအတ္တဆုံး iPhone ကိုပြောပြပေးပါ2023ရဲ့ဈေးအတ္တဆုံး iPhone ကိုပြောပြပေးပါရှင်မဟုတ်ဘူးနော်မှန်ဝင်လားအမှန်ဝါပြီမှန်သွားပြီပါဝါဒီမှာပေါ်နေပြီရှက်ပေါ်လားရှက်ပေါ်လားရှက်ပေါ်တယ်အဲ့ဆိုမွန်မွန်မှန်သွားတာမွန်မွန် MON MON နဲ့မွန်မွန်မှန်သွားတာပါရှင်ကဲပင်ထောက်ထောက်ကြပါဘာထောက်ရလဲဒီရထောက်ဟုတ်ပါ Facebook လို့မရဘူးထောက်လို့မရဘူးဒီကထောက်ဘာမတွေ့လဲဒီမှာထပ်ပြီးကြည့်ရမွန်မွန်မှန်သွားပါပြီရှင်ချက်ပေါက်ကလေးသွားပေးပါမမောကချက်ပေါက်ကလေးသွားပေးပါရှင်မမုံမှန်သွားပါတယ်ရှင်ချက်ပြီးပြောကောင်းလားဟောကြာထောက်ထားလို့နဲ့တူတယ်မမြင်ရအန်ပင်ပြောကလေးကဲဒီမှာအဖြေမှန်လေးရတော့2020ဒီမှာ SE ဖြစ်ပါတယ်2020SE ဖြစ်ပါတယ်ဈေးအနည်းဆုံးเนาะ2023ရဲ့ဈေးအတ္တဆုံး iPhone ကိုပြောပြပေးပါဆိုတော့အဖြေမှန်လေးက2020 SE ဖြစ်ပါတယ်ရှင်2020 SE ဖြစ်ပါတယ်ရှင်เนาะအဲ့ဒါလေးကသိကြဖို့ဆိုတော့အဲ့ဒါပြောရလေးเนาะတချို့တွေက SE ဖြည့်လိုက်တယ်ဒါပေမဲ့ဒီ2020မှာပါတဲ့ခါကျတော့လေသူဟာပေါ့နော် line ဟိုကမဖြစ်တာပေါ့နော်အဲ့လိုမျိုးပေါ့သူနံပါတ်တွေလာဘယ်လိုလဲမပြောတတ်ဘူးနော်အဲ့လိုမျိုးမပေါ်မှာဖြစ်တာနော်အခုကတော့မွန်မွန်မှန်သွားပါတယ်တဲ့မွန်မှန်သွားပါပြီသူလည်းချက်ပေါက်သွားနေအဲ့ဆိုဈေးလေးစက်ရောက်လိုက်မယ်နော်ကဲအဲ့ဆိုရင်နောက်ထပ်နှစ်ခုတော့ထပ်ပြီးတော့မဲဖောက်ပေးဖို့ရှိသေးတယ်ခဏလေးရက်မယ်ခဏလေးဈေးလေးလည်းရောင်းပေးစက်ရောင်းပေးအောင်မယ်နော်တခြားဟာလေးလည်းကြည့်ချင်တာလေးရှိလဲဆိုပြီးတော့ဒီကမှတက်စီတက်လာဒီမှာ
20 အစီလေးကဲဒီမှာလေဆိုပြီးတော့ iPhone နေလဲရှိတယ်ဟိုပါလဲ Redmi လဲရှိတယ် Oppo Vivo เนาะပြီးတော့ Samsung ပြီးတော့အများကြီးရှိသေးတယ်ပြီးတော့ Xiaomi เนาะအဲ့ဒါလည်းရှိသေးတယ်ပြီးတော့ iPhone လည်းရှိတယ် K40 เนาะ gaming phone တွေအကုန်လုံးရှိပါတယ်ရှင်เนาะကြိုက်တာလေးကိုဆိုပြီးပြောပြပါပါလီကြည့်ချင်တယ်အဲ့ဒါလေးကိုဆိုပြီးပြောပြပါเนาะ11 made တဲ့ customer ပြော iPhone 11เนาะiPhone 11မေးထားတဲ့ customer အတွက်ကဒီမှာ73သိန်းလား73သိန်း iPhone 11မေးထားတဲ့ဒါလေးကဆိုပြီးတော့ second hand ပါရှင် iPhone 22ပြပေးပါတဲ့ဖုန်းကြောင်းနေမမေးပါနဲ့တဲ့တို့လိုပဲဖုန်းကြောင်းနေမမေးပါနဲ့တို့လိုပဲတူတူပါပဲတို့ဆိုလည်းဘာမှမသိပါဘူးရဒီမှာဒီဟာလေးကကျတော့ iPhone 11မှာရှင်73သိန်းမှာ iPhone 11အရာဝကိုကြိုက်တာရွေးလို့ရပါတယ်နော်72သိန်းမှာရှင်အော် Vivo V22 ရမရှိဘူးလေ22 Vivo Redmi Redmi 12 CB ထပ်ပြီလားတဲ့ Vivo Y22 လည်းမရှိသေးပါဘူးတဲ့ Redmi Redmi ဘာဖြစ်တယ်ဆိုတော့ပဲ Redmi K50 ကိမရှိအောင်အော် Redmi 12 CB ထပ်ပြီလားတဲ့ဟုတ်ပါဘူးရှိတယ်ထပ်သေးတယ် Vivo V21 မရှိသေးပါဘူးတဲ့အိမ်ပကလေးပြပေးပါဒါလေး K50 gaming မှာရှင် K50 gaming ရ8300ခွဲ8300ခွဲပါရှင် K50 gaming မှာ8300ခွဲပါရှင် iPhone 40 Pro Max ရှိလားတဲ့ iPhone 40 Pro Max ရှိပါရှင်သူကတော့ second hand တော့မရှိပါဘူးသူက brand new ပဲရှိမှာ39သိန်းခွဲပါ brand new ပါ39သိန်းခွဲပါရှင် iPhone 13နဲ့ mini ကြည့်ချင်ပါတယ်ရှင် iPhone 13 mini miniiPhone 13 mini ရှိလား K30 ရှိလား K30 ရှိရလေရှင်မရှိဘူး K30 ရှိရ K30 ရှိရဒါလေးက iPhone ဒါလေးက12 mini လေးပါရှင်ဒီဟာလေးကဘလောက်လဲဈေးဘလောက်လဲ12 mini လေးပါ10သိန်း2000ပါရှင်12 mini လေးက10သိန်း2000ပါရှင် iPhone 40 Pro Max ရှိလား iPhone 40 Pro Max က second hand တော့မရှိဘူး40 Pro Max ကဟိုဒါလေးတော့ရှိရရှင်သူကတော့ brand new ပါရှင်39သိန်းခွဲiPhone 14လည်းရှိရ iPhone 14ကကျ25သိန်း9000 25သိန်း9000 Vivo V27 ရှိလားတဲ့ Vivo V27 ရှိ K30 လေးကခုနမေးတဲ့ K30 လေးကရှိပါတယ် K30 ကကျတော့3600ခွဲရှိပါတယ်ဟုတ်တယ်3600ခွဲဒီမှာအယောင်လေးတွေကဒီအယောင်လေးတွေပါဒါကကျ K30 ပါရှင် K30 မေးထားလို့ပါ3600ခွဲပါရှင်ဒီ80ဒီလေကုန်တော့မယ်မဲလည်းမပောက်ဘူးဖုန်းကြောင်းလည်းမသိတော့အတူတူပါပဲရှင်ဒါလေးကကြတော့ OnePlus 80 OnePlus 80ကကြတော့6800ခွဲ OnePlus 80လေးကကြတော့6800ခွဲပါ6800ခွဲ iPhone 14လေးကကြတော့ तू က25900 तू က brand new ပဲရှိမယ်เนาะ तू ကတော့ကမ္ဘာ25900မှာရှင် brand new ပဲရှိမယ်เนาะ तू ကတော့ဟိုမရှိဘူးsecond hand မရှိဘူး25သိန်း9000 K30 လေးပြပေးပါခုနပြလိုက်တယ်လေ K30 ပြပါ Mi AS နေထားခုန Mi A SE လေးမေးတာ2800ခွဲ Mi SE လေး2800ခွဲချစ်စရာလေးကြည့် iPhone 13 Pro လေးပြပေးပါ K30 ထောက်ရှောက်ပါနော် anti လို့ခေါ်လို့မပြဘူးအိမ်မက်ကိုကြော်တယ်ကေတာတိရမပြဘူးဟဲ့မုံမုံကရောင်းကောင်းပါသေးရှင်တဲ့လေပေါ့ပါပြည့်စစ်တဲ့ပြပါစေဒါလေးက13 Pro မှန်ကုန်းလေးရှိလားတဲ့ဘယ်မျိုး5သိန်း25သိန်းမှန်ကုန်းလေးရှိလား13 Pro 25သိန်းမှန်ကုန်း25သိန်းမှန်ရလားမှန်ကုန်းiPhone 13 Pro လေးပြပေးပါတဲ့13 Pro ရှိလားဟောဒီဟာလေး iPhone 8ပဲ iPhone 13 Pro လေးက25သိန်းပါရှင် K30 ကအစ်စ်တွေလားတဲ့ second hand ပဲเนาะ K30 က second hand ပါရှင် K30 ရှိမဲ့ K50 လည်းရှိရဲ့ဒါကြတော့ Mi 12မှန်ခုံးတော့9500ပါရှင်9500ပါဒါလေးက Mi 12 9500ပါမှန်ခုံးစာဒီလိုခုံးနေရလေးခုံခုံလေးမှန်ခုံလေးเนาะအဲ့ဒါလေးက9500ပါရှင် V23 ရှိလား23 Samsung A12 Samsung A12 လေးက3300ပါ Samsung A12 လေးက3300ပါရှင်3300ပါ Redmi Note 8 Redmi Note 8ကလေးက2800ခွဲ Redmi Note 8ကလေးက2800ခွဲ2800ခွဲပြပြပါ A Samsung A12 ရှိလားSamsung A12 S32 ဆိုပါဘူး Samsung A12 လေးက3300ခွဲ Samsung A12 3300ခွဲပါရှင်
အန်တီးတဲ့မိလုပ်ကိုရှိလာတဲ့အန်တီးအဲ့ဒါကြောင့်မလို့မဖြစ်ရဘူးအိမ်မောင်ကြော်ထားတခါဆရာလာပါလက်ကဆရာလာတခါဆရာလာပါလေမယ်နော်ဘယ်ဟာလဲကေတာတာလီကေတာโอเคตาติกเกตาติโอเคโอเคตาติอ่ะဒီမှာโปรแกรมดิเนาะคุณน่ะเกตาติလေးမေးတဲ့သူကဒီမှာဒီဟာလေးอ่ะ 36,000 กว่าเกตาติလေးမေးတာ 36,000 กว่าပါရှင့် 36,000 กว่าပါ 32 ပဲ iPhone เนี่ย 7 เนี่ย 7 Plus เนี่ย 128 ကလေးပြပေးပါလားတဲ့ Note 11 Pro မေးတာ Note 11 Pro မေးတာလေး 94,000 กว่าပြီးသူတို့ချက်ပေါက်သွားတာလေးဒီမှာမပြောတော့ဘူးจับออกกว่าได้เนาะ5ใบ4,000กว่าโหดอยู่อ่ะ7,000กว่า5ใบ4,000กว่า Note 11 5G Pro Note 11 Pro 5G อ๋อ11 Pro ดาลีอ่ะ Note 11 5G Pro ว่าถ่าบาเด้ชิเสียเลยจ้ะเฮ้ยย่างปี้นี่นะเนาะหอดตึงๆๆๆๆ5G Pro 7,000 Redmi 25ลောက်ပြပို့ဒါလေးက 7 plus 4ပါရှင့်4,800ဒါလေးက4,800ပါရှင့်ဒါလေးက4,800ပါမှန်ကုန်းလေးကဘယ်လောက်လဲတဲ့မင်းသမီးကြောလေးရဲ့ဒီလိုမှန်လေးတွေမများဖတ်မှာပေါ့ဒါလေးကကြတော့4,800 ਨੇ ဒါလေးက4,800 Vivo V21 နဲ့ V23 တဲ့ဘာရှိတယ်တဲ့ဘာမှမရှိဘူးVivo V V C D တွေကဘာမှမရှိသေးဘူးလေ Samsung A73 4,500 ပါရှင် 4,500 ပါ Vivo V19 ရှိလားဒါလေးက Vivo ကလေ V C D တွေကဘာမှမရှိသေးပါဘူးလေမေးထောက်လိုက်တာ Novel Y90 Huawei Novel Y90 3,900 Huawei Novel Y90 3,900 iPhone 8 Plus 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 8
ซัฟเลสซัฟเลสเสียลิมาจีซัฟเลสเนี่ยจ้าดิมาดิโลข้าวคงลิซัฟเลสดิให้ใจเกียดอกอันนี้อ่ะเปล่า12ติ้งกวยเข้าป่าวเข้าแล้ว12ติ้งครับ12ติ้งกวยเฮ้ชื่อเสียลิจ้ะแล้วจะข้าวๆเลยอ่ะ Samsung G8 สิดีล่ะอ่ะใช่ๆสิอ่ะยาจีชื่อเสียลิต้องติ๊กจ๋าต้องติ๊กจ๋าเนาะต้องสุบ้าต้องติ๊กคงโต iPhone Samsung อาม่ากันก็3ลาสิบาเลยสิอาม่ากัน3ลาไปทาบาเลย3ลาอื่นมาลาพี่รอเล่นลุยาเลยเล่นไหนมาเลยพี่รออเล่แท้เลยยาบาเลยสิพี่รอโฟนอยิจาเลยเวอยู่ลุยาบาเลยสิอยิจาเวอยู่มั้ยဆိုလို့ရှင်ဆိုပြီးတော့မှတ်ပုံတင်လို့မယ်ပြီးတော့အိမ်တော်စုစီရင်လို့မယ်ပြီးတော့ရက်ခွက်ထောက်ခံစာလို့ပါမယ်ရှင်ကြာချင်း2နာရီပဲကြာချင်း2နာရီပဲကြာပါတယ်ရှင်ဟေးဒီပြတ်တာမရေးတဲ့ပို့ကိုဟိုဒါဒါချိန်သွားမှာလားပြတ်သွားမှာလားပြောင်းပါလဲပါလဲမသိဘူးနေဝေးပို့ပေးပါလေရှင်နေဝေးနေဝေးတော့ပြကုန်ပြီနေဝေးလည်းပို့ပေးပါဟဲ့ချစ်စရာလေးနော်ဟုတ်တယ်နော်ဒီမှာလေဟိုစကန်ရောက်နေဆိုပေမဲ့လေတိလာတော့လေအာမခံလဲပေးထားတယ်နောက်ပြီးအရစ်ကြလဲရတယ်ဆိုတော့နော်แกบาโลตีเล่กวยเมียนาบาโลตีเล่ฉิเยตูอ่ะสแกนเฮลဆိုပေမဲ့လीဖုန်းเนี่ยအရန်တန်နေရှင်ဘက်ထရီဟဲဆိုလို့ရှင်လဲလीဟို80 90အထိရှိရယ်เนาะ80 90အထိရှိရယ် Redmi နောက်ဆုံးပေါ့တဲ့ Redmi တွဲပြပေးလို့ရမလားဗျာတဲ့တွဲတော့မရှိဘူးเนาะ Redmi တွေอ่ะจ้ะတော့ရှိရလေးပြပေးမယ်เนาะ Samsung X Plus ก็ရှိလားတဲ့ဒါလေးอ่ะจ้ะ Note 12 Pro Pro လေးတော့ရှိရယ်ရှာရလေးကုန်ပြီကွယ် Note 12 Pro ရဲ့ Pro ရှိရယ်9,900ခွဲပါရှင့်9,900ခွဲပါရှင့်အရစ်ကြလဲရပါတယ်เนาะအရစ်ကြလဲရပါတယ်ဆိုပြီးတဲ့ Mi 10 AC လေးတိပြရစီတဲ့ Mi 10 AC
iPhone 8 Plus ကဘယ်လောက်လဲမာရေးတယ် iPhone 13လေးပြပေးပါတဲ့ iPhone 13လေးပြပေးပါတဲ့iPhone 13လေးอ่ะဒီမှာပါဒါလေးอ่ะကျတော့ iPhone 13လေးပါရှင်ဒီမှာတော့ဈေးလေးอ่ะဘယ်လောက်လဲ19000ထည့်ပေးတယ်အာသွင်းကျိုးတွေပါလည်းထည့်ပေးတယ်19000 iPhone 13လေး128เนาะ128ပါရှင်68ဆိုတာရာခိုင်နှုန်းဟိုပါပြောဟဲ့ဒီ battery health ကိုပြောတာ battery health ကဒါလေးဆိုလို့ရှင်68ရာခိုင်နှုန်းတော့ရှိတယ်နော်128ပါ git ကကြတော့ဒါလေးကတွဲတတ်တင်းပါရှင်နော်ဈေးလေးอ่ะဈေးလေးอ่ะ19000 ဒါလေးက19000 5000ပါရှင်19000 5000ပါနော် battery ဆိုလို့ရှင်လည်း60ရာခိုင်နှုန်းတိရှိသေးတယ် iPhone လေးတွေဝယ်မယ်ဆိုလို့ရှင်ရအသွင်းကျိုးလေးလည်းလက်ဆောင်ထည့်ပေးပါတယ်နှံမကွဲကပါပါပါရှင်အသွင်းကျိုးလည်းတော်တော်ဓာတ်ပြီးပါရဲ့အသွင်းကျိုးအပြင်မှာဝယ်3000 4000လောက်ရှိတယ်အသွင်းကျိုးလည်းထည့်ပေးပါရယ်နော်ဖုန်းလေးတွေကဒါလေးက S8 Plus ပါရှင် Samsung 3000တန်းလောက်နေတဲ့ဖားလေးတွေရှိတယ်တဲ့ပြပေးပါဒါလေးကဘယ်လောက်လဲ S8 Plus ကဘုံသိန်းကိုဘုံမြက်ကြော်အရေးကြဝယ်ခြင်းပါတယ်တဲ့အရေးကြဝယ်ခြင်းလည်းဆိုရင်ဘုံမြက်ကြော်ကချက်ပေါက်ကလေးမှဆက်သွယ်ပေးပါနော်ဘုံမြက်ကြော်ကိုဖုံးမြက်ကြော်အရေးကြဝယ်ခြင်းလည်းဆိုလို့ရှိရင်ချက်ပေါက်ကလေးမှဆက်သွယ်ပေးပါနော်ရင်းလိုင်းဝေးကအရေးကြဘယ်လိုပေးရမလဲရှင်တဲ့အရေးကြကလေ30ရာခိုင်နှုန်း40ရာခိုင်နှုန်း50ရာခိုင်နှုန်းအရင်သွင်းပြီးတော့ကျန်တာကိုအရေးကြပေးလို့ရတယ်ပေါ့နော်အသေးစိတ်ကလေးကိုတော့လေဟိုကချက်ပေါက်ကလေးမှပဲမေးပေးပါနော်အရေးကြလိုချင်တဲ့သူတွေကလေနော်စိုက်မှလူကိုယ်တိုင်လာရှောင်ပေးဟုတ်အရေးကြလေးရှင်းပြပေးပါအရေးကြတာကြတော့သူကလေလာနဲ့ပေးလို့ရပါတယ်ရှင်ဖြတ်မအောင်ဆို30ရာခိုင်နှုန်း40ရာခိုင်နှုန်း50ရာခိုင်နှုန်းပေါ့နော်အဲ့လိုတွင်းထားပြီးတော့ကျန်တဲ့လကိုဒီဆိုင်မှာပေါ့နော် page မှာမေးပေးပါရှင်ဟိုပါလာစင်တွင်းသွားလို့ရပါတယ်ရှင် K60 E ပဲရှင်ဟုတ်လားဟောကိုကမျိုးက K60 ပါလေ E ပဲရှိပါမယ်တဲ့ K60 E ရှိပါတယ်ကိုကမျိုးမေးထားတဲ့ဟာလေးမရှိသေးဘူးเนาะ K60 E လေးပဲရှိပါမယ် K60 E လေးက9500ပါရှင်3000အာမခံပြီးတော့ရောင်းပေးပါရနော်3000အတွင်းမှာတစ်ခုခုဖြစ်ခဲ့ဆိုလို့ရှိရင်ပြောင်းလဲလို့ရတယ်ပြန်ပြီးတော့ဝင်ဖြစ်လို့ရပါတယ်ရှင်ဒါပေမဲ့ဒီ second hand တွေကကျတော့လုံးဝကိုလေ quality အပြည့်နဲ့ second hand တွေပါဆိုတော့ယုံကြည်စိတ်ချစွာနဲ့ဝယ်ယူလို့ရပါတယ်ရှင်iPhone 12 Pro တဲ့128တန်းနဲ့ဒီနားမှာလည်းဆိုင်ခွဲရှိပါတယ်เนาะတင်းမီနီပြပေးပါတဲ့ပြီးခောက်ပေါ်ပြ12 Pro ကပါစီမအိုးကိုအတီးလေးပေးပါအနေဟုတ်အေးအဲ့ဒါဘာတီးလဲမင်းစက်တဲ့တင်လေးတောင်းလေးစက်တောင်းလေးတောင်းတိတ်မပေါ့နော်ပတ်တော့တင်လိုင်းမကောင်းဘူးကဲအိတ်တော့မဲတဲ့ Samsung A31 5G ရှိလားတွဲဘလိုလေးရှိလားဆိုတာပဲတွဲဘလိုရှိမလားရတာချက်နေဂိမ်းဆိုးလို့ကောင်းမယ်တဲ့ငါသိောက်တွေကဘာဖုန်းလောက်ရှိမလဲတဲ့ iPhone 13 Pro အစ်စ်ကားတဲ့ဘလောက်လဲတဲ့16 Pro iPhone 13 Pro ကတော့မရှိသေးဘူးအစ်စ်ကလीစကန်ဟန်လေးတော့ရှိရဲ့ရှင်တွဲဘလိုလေးကတော့18,300မှာတွဲဘလိုလေးက18,300မှာရှင်မန္တလေးရပါရှင်18,300မှာငါသိငွေ့ကျင်ဆိုဒါလေးရှိပါမယ်เนาะ Note 11 Pro လေးရှိပါမယ်ဒါလေး Redmi Note 11 Pro လေးပါရှင်ငါသိ1000ခွဲပါရှင်ကရင်ပြည်နယ်ပို့ပေးလာတယ်ပို့ပေးပါတယ်ရှင်ဒီဟာလေးကငါသိ1500 Samsung အပေါင်း Redmi sorry Redmi Note 11 Pro လေးပါရှင်ငါသိ1500ပါရှင်Mi 11 Lite လေးမေးထားလို့ပါ4900ပါရှင်အခုဆိုဖီးယားဒါလေးဖြည့်ပေးသွားတယ်เนาะချက်ပေါက်လေးကိုတစ်ခါတည်းသွားပေးเนาะ4,900 ပါရှင် Mi 11 Lite လေးပါရှင် 4,900 ပါ iPhone 12 Pro Max 128GB ကိုဘယ်လောက်လဲတဲ့ဟိုက12 Pro Max လေးကဘယ်လောက်လဲမသိဘူး12 Pro Max ကြည့်ပါ12 Pro Max 23,400 12 Pro Max လေးက23,400ပါရှင် 12 အရေးကြောက်ခေါဖုံးလေးရလား
ရတယ်အဲ့အရေးကြလို့ခြင်းတဲ့လူရလေးချက်ပေါက်ကလေးမှာအသေးစိတ်ပေးပေးပါနော်အဲ့ဒီမှာပြောပြပေးပါလိမ့်မယ်နော်ဒီရညမလေးပြီးနိုးနာမည်ခေါ်ပေးလိုက်ပြီငါသိတဲ့တောင်းကရှော့ပေးဦးလားလေချော့ပေးပါမယ်တဲ့အစင်ပြောင်းလုပ်ပေးပါမယ်တဲ့ချော့ပေးပါမယ်တဲ့ဟိုချက်ပေါက်ကလေးတော့ပြောပေးပါချက်ပေါက်ကလေးမှာတော့ပြီးတော့အသေးစိတ်တိုင်းပဲဆွေးနွေးလို့ရပါရဲ့နော်ငွေရင်လွှဲပေးရမှာလားတဲ့အော်ငွေလွှဲပြီးတော့မှမန္တလေးဆိုဆိုင်ရကြမန္တလေးရပါရှင်မန္တလေးဆိုလို့ရှိရင်အဆွေတို့အရောက်ငွေချေရပါတယ်ဂျန်တဲ့မြို့တွေကတော့ဟိုငွေချေလွှဲပြီးတော့မှပဲပစ္စည်းပို့ပေးပါတယ်ရှင်ဓာတ်ပုံရိုက်မယ်ဓာတ်ပုံရိုက်လို့ကောင်းမယ်ဖုန်လေးပြပေးပါလားတဲ့ဆမ်ဆန်းနဲ့ကလည်းကောင်းတယ်ရှင်ပြီးတော့ဟိုကခုနအမရာပြောတဲ့ဟာလေးလည်းကောင်းတယ်ရှောင်းမီလေးကလည်းကောင်းတယ်နော်ရှောင်းမီလေးကလည်းရှောင်းမီလေးကလည်းကောင်းတယ်ဒီဟာလေးကရှောင်းမီလေး4,900ပဲရှိရယ်နော်ဒီဟာလေးဆိုရင်ကောင်းတယ်စက္ကန့်30ကျော်ရနော်အသက်ဆိုရင်ဒီကဖုန်းလေးက30ကျော်ရတယ်ဒီဟာစက္ကန့်က12သိန်းခွဲနဲ့ရမယ်ဘနာစက္ကန့်တွေလာပြရတဲ့စက္ကန့်လည်းရှိတယ်အသက်လည်းရှိရယ်နော် cases 16,256ကဘယ်လောက်လဲK60 E ပဲရှိပါမယ်တဲ့ K60 E ပဲရှိပါမယ်ရှင်ဟုတ်ကဲ့စကန်လေးတွေပါအစ်စ်တွေလည်းရှိပါရှင်နည်းပို့ပေးပါတယ်ရှင်ဒီမှာဘာလို့ထစ်နေရလဲမသိဘူးเนาะဘာမှဖတ်လို့မရဘူး iPhone 14 Pro Max ကြီးကတော့39,500ခွဲ39,500ပါเนาะ39,500ပါရှင် Oppo 2,000ခွဲတုံးရှင်ပြောထားတယ်။ဟော Oppo A32 Oppo A32 2,000ခွဲလေးပါဒါလေးကတော့26,000ခွဲလေးပဲရှိရယ် Oppo A32 26,000ခွဲပါရှင်။เนาะဒီဟာလေးက Oppo A32 အပြာလေးเนาะ Oppo လေးပါရှင်။36,000ခွဲပါရှင်128 128ကပါပါရှင်ဟုတ်တယ်လိုင်းကအရင်ပြုတ်ကြနေတာနော်ဒီမှာမှာမှာကိုချောင်းနေသူကလာ iPhone 15ယူမယ်တဲ့18ကောင်းယူမလားဘင်းဆော့လို့ကောင်းတယ်ရပြီဘင်းဆော့လို့ကောင်းတဲ့ဟာလေးပြပါS20 Ultra လေးရှိတာလေပြပါ Redmi တွဲရဘလောက်လဲတဲ့ Redmi တွဲရဘလောက်လဲတဲ့ S20 Ultra လေးပြပြောပြပါအောင်တဲ့ Poco H3 Pro ရှိလားတဲ့ Redmi တွဲလည်းမရှိဘူးเนาะ Poco H3 Pro လည်းမရှိဘူး Redmi တွဲလည်းမရှိဘူး S20 Ultra အဲ့လည်းမရှိဘူးเนาะပြီးတော့ဂိမ်းဆောင်လို့ကောင်းတဲ့ဟာတွေကပြပါလားတဲ့ Oppo တဲ့ A54 ရှိလားတဲ့ Oppo A54 ရှိလားတဲ့ Galaxy Redmi တွဲရဘလောက်လဲတဲ့ Oppo ယူမယ်တဲ့မမက်ဆေ့ယူမယ်သူလေးတွေက Messenger သွားပေးပါနော်ဟုတ် Messenger လေးသွားပေးပါနော် Oppo ယူမယ်ဆိုတော့ယူမယ်သူလေးတွေကအဲ့မှာဒီဟိုဗာလဲ Classic 19 Mentally Phone Second အရောင်းဝယ်အရောင်းဝယ်အလဲထက်ဆိုတော့ Page Messenger လေးကိုသွားပေးပါနော်ဒါ Oppo လေးပါရှင် Oppo လေးက4,900ခွဲပါရှင် Xiaomi 4,900ခွဲပါရှင်3,000ခွဲလောက်လည်းရှိပါတယ်เนาะစုမြတ်စုမြတ်3,000ခွဲလောက်လည်းရှိတယ်36,000ခွဲပေါ့เนาะအဲ့ဒါလေးလည်းရှိပါရှင် Xiaomi 4,900ခွဲပါသူက Oppo A55 ပါရှင် 54 တော့မရှိဘူးထင်တယ်เนาะ CV1 ဒါလေးက CV1 ပါရှင် 5,900 ခွဲ CV1 လေးက 5,900 ခွဲပါเนาะ Xiaomi CV1 လေးက 5,900 ခွဲပါ Xiaomi ပါရှင်CV1 เนี่ย 5,900 กว่าบาทရှင်14 Pro Max เนี่ย2ซิงค์แกะကလေးอ่ะซีเลียจ้ะ2ซิงค์แกะบา39,500บาทရှင်39,500บาทရှင်สะตัดเลยอ่ะแม้ฟงเลียจ้ะออกมาหว่าเยไปบาทมั้ยเนาะ3,000จ้ะเกมซอร์ผู้ก้าวหน้าบาทရှိแลเนี่ย Xiaomi Civic 2ดาเลียจ้ะ Xiaomi Civic 2 5,900 Xiaomi Civic 2เลีย5,900บาทရှင်Note 10ရှိလားတဲ့ Redmi Note 11ဘယ်လောက်လဲတဲ့4,900ရှိမယ်တဲ့ဟာလေးလည်းပြည်သေးတယ်မလား4,900ဒါလေးအပေါ့ဟုတ်ဘူး9,900 4,900ဟုတ်ဒီဟာ4,900ခွဲ4,900ခွဲ9,900ခွဲ2မျိုးရှိရအောင်အဆုပြရပါလိမ့်
တဲ့၄သိန်း၅သိန်း၅တောင်၄သိန်း၈သိန်းယူမဲတဲ့အဲယူမဲသူလေးတွေကလေလင့်ချပေးပါလားတဲ့ဟောလေလင့်ကလေဟုတ်တယ်ဒီမှာလင့်မချသေးဘူးလေဒီဒီဖုန်းကလင့်မချသေးဘူးဟမ်ပြည့်နေပြည့်နေiPhone နဲ့ 8 Plus တွေရှိလားတဲ့ Note 10ဒါလေး Note 10ပါရှင်သုံးသိန်းခွန်းတောင်းဝဲပါရှင်သုံးသိန်းခွန်းတောင်းဝဲပါရှင် Samsung 21နဲ့ထားရှိလားဟုတ်တယ်ဟုတ်တယ်အမရာဖတ်ပါအောင် ROG 5ပြပေးပါ ROG 5ရှိရတယ်ပြပေးမယ်တဲ့ Samsung S21 Ultra ရှိလားတဲ့ရှိဘူးเนาะဟာလေး Samsung ကလေ S21 Ultra မရှိသေးဘူးเนาะခုနကဇွန်ပလင်လေးမစိုက်ကြဘူးလားလို့ဒါလေးရကြတော့ ROG 5 ROG 5ကလေးက12သိန်းခွဲကိုကြိုက်တာပဲ ROG 5ကလေးက12သိန်းခွဲပါရှင် ROG 5ကလေးပါ12သိန်းခွဲပါရှင်ဒါလေးမတက်ကြဘူးလားဆက်ဖလစ်ဟုတ်တယ်မလားနောက်နိုင်စေးတဲ့4သိန်းထန်ပြားတဲ့4သိန်းထန်ပြားတဲ့ဒီအလေးကကြတော့3သိန်း6000ခွဲပါရှင်။ကေတာတိပါတော့ဂိမင်းကောင်းမယ်တဲ့တူန်နော်အဲ့လိုလား။ဒီအလေးကကြကေတာတိပါရှင်3သိန်း9000ခွဲပါရှင်။3သိန်း9000ခွဲပါရှင်။ဒါလေးကကေတာတိပါရှင်။3သိန်း9000ခွဲ4သိန်းနဲ့ပြဆိုတာဒီအလေး4သိန်းနဲ့ပြဆိုတာဒီမှာလေးကြည့်လိုက်ဒီမှာလေးစုပြန်စားလဲ3သိန်း9000ခွဲပဲရှိတယ်ဒီကမှမပြေဘူးနော်။iPhone 8ရှိလားတဲ့ဒါလေးတွေက game ဆောက်လို့အဆင်ပြေတယ်3သိန်းကျော်ပါ3သိန်း9500ပါ game ဆောက်လို့အဆင်ပြေပါတယ်3သိန်း9500ပါရှင်နှုတ်ကြွေးလေးကဘယ်လောက်လဲတဲ့နှုတ်ကြွေးကဘယ်လောက်လဲနှုတ်ကြွေးက Pro ပဲရှိမယ်တဲ့ဒါလေးကနှုတ်ကြွေး Pro လေးပါရှင်9သိန်း9500ပါရှင်နောက်တွဲ Pro လေးပါ 9,500 ပါရှင်ဒါလေးကတော့ iPhone 8 iPhone 8ကကြတော့သူက 4,800 ကွဲ iPhone 8ကကြ 4,800 ကွဲပါရှင် 4,800 ကွဲပါရှင် Vivo နဲ့ 51 ရှိလားတဲ့ဒီမှာမရှိတာတယ်ဟာမေးရလည်းမသိဖုန်းကဘယ်နိုင်ငံထုတ်လဲမေးတာတဲ့အော်ဘယ်နိုင်ငံထုတ်လဲတော့အမေ iPhone 10 Series ချင်းကအမေရိကန်လည်းရှိတယ်၊ China လည်းရှိတယ်၊ China လည်းရှိတယ်၊ American လည်းရှိတယ်၊ Region လည်းရှိတယ်။ရိုးစုံရှိတာပေါ့နော်။ Region ရွေးချယ်ရှိတယ်။တရုတ်ထုတ်တယ်တော့သူက China လည်းရှိတယ်၊ American လည်းရှိတယ်။မျိုးစုံပါရှင်။ iPhone 10 လေးဆိုဆယ်လုံးအထက်ရွေးချယ်ရှိတယ်။ iPhone 10 လေးဆိုလို့ရှိရင်ဆယ်လုံးနဲ့အထက်ရွေးချယ်ရှိတယ်။ဆယ်လုံးနဲ့အထက်ရွေးချယ်ရှိပါရှင် iPhone 10 လေးဆိုလို့ရှိရင်လေ10သိန်းနဲ့အထက်ဟိုကနောက်ပိုင်းကိုပေးလာတဲ့ဟုတ်တယ်K60 တဲ့ RAM 256 ဘလောက်လဲ K60 လေ K60 E ပဲရှိမှာ K60 ရကြတော့လေ E ပဲရှိမှာအဲ8,000ဒါလေးကတော့ K60 E လေးက8,500ပါရှင့်8,500ပါရှင့် 128 နော် 128 ကလေးပါရှင့် 128 ကလေးပါ8,500ပါရှင့် Vivo Y19 ဈေးကတဲ့နောက်ပြီးတော့ပြောင်းပါလေ Vivo Y50 ဘလောက်ရှိလဲတဲ့Vivo Y50 ကတော့မရှိသေးဘူးရှင့် iPhone 8 Plus လေးတော့ရှိမယ်နဲ့တူတယ်เนาะ17သိန်းနဲ့ iPad လား iPhone လားသူပြောတာ17သိန်းနဲ့ဘာဖာရနိုင်လား iPhone 8 Plus လေးပြပေးပါအောင်တော့တဲ့ iPhone 8 Plus လေးက9သိန်း17သိန်း17သိန်းနဲ့ iPad ရနိုင်လားမမကြီးတဲ့ iPad 17သိန်း2000 iPad ကလောလောဆယ်မရှိသေးပါဘူးဒါလေးကကြတော့9သိန်း2000ခွဲပါ8 Plus လေးပါရှင့်9သိန်း1000ခွဲပါ iPhone 8 Plus လေးပါရှင် Mi 11နဲ့ကင်မရာကောင်းအမြင့်လေးကပြပေးပါတဲ့ Mi 11ဈေးတဲ့ Oppo F9 ကဘယ်ဈေးလဲမမကြီးတဲ့
လောက်တန်းရောစီတဲ့လောက်တန်းအမပေါ့လောက်တန်းလေးကဒီမှာ36,000ကျွဲပါရှင်လောက်တန်းလေးက36,000ကျွဲပါရှင်ဘယ်လိုပဲလဲဒါလည်းလောက်တန်းပဲ39,000ကျွဲ39,000ကျွဲပါရှင်ဒါလေးက Redmi လေးက39,000ကျွဲပါရှင်လောက်တန်းပါရှင်39,000ကျွဲပါရှင် iPhone 12 Pro တဲ့ E ပါလဲ E SIM ရှိလားတဲ့ E SIM ရှိဂိမ်းဆောက်လို့ကောင်းနေတဲ့ Y22H နဲ့ရှိလားညီမတဲ့ဂိမ်းဆောက်လို့ကောင်းတဲ့အဲ့ဒါတော့မရှိဘူးရှင့်အဲ့ဒါတော့မရှိဘူးနှုတ်တန်းစေးတဲ့နှုတ်တန်းစေးဒါလေးနော်ဒါလေးက OnePlus 10 Pro လေးက14,200ပါရှင့် OnePlus 10 Pro လေးက14,200ပါရှင့်ရှေ့ရတဲ့ iPhone အပြာလေးပြပေးပါတဲ့ဒါလေးလားမသိ14 Plus ဒါလေးက14 Plus လေးပါ14 Plus လေးကဈေးဘယ်လောက်လဲ14 Plus လေးကဈေးဘယ်လောက်လဲစီရ25သိန်းပါဒါလေးကကျတော့အပြာလေးပါ14 Pro Pro Max လေးကကျတော့25သိန်းပါရှင် iPhone ပါ iPhone 8ကဘယ်လောက်လဲတဲ့ iPhone 8က48,000ကျွဲပါရှင် iPhone 8ကလေးက48,000ကျွဲပါရှင်မီအမြင့်နဲ့ကင်မရာသုံးချင်တယ်ပြောရတဲ့ကင်မရာလေးအတွက်အော်ဒီမှာမီအမြင့်နဲ့မိုက်တယ်ကွာဒီဟာလေးကကျတော့မီအမြင့်နဲ့ရပါကင်မရာလေးကောင်းကောင်းသုံးချင်တယ်ဆိုတော့ customer အတွက်17သိန်းခွဲမီအမြင့်နဲ့ပါကင်မရာကောင်းကောင်းသုံးချင်တယ်သူလည်းဆိုတော့သူအတွက်ဒါလေးချက်ဖွင့်ကြည့်ကြပါဖွင့်ကြည့်လို့ရတယ်ကင်မရာချက်ကြည့်ပါအဲ့ဒါလေးကကျတော့မိုက်တယ် Redmi ရဲ့ K60 လေးပြပေးပါတဲ့အပြာလေးကမီ11လားစေးတဲ့အပြာလေးကမီ11လားတဲ့မီ12 Pro ဒါမီ12 Pro Max ကြီးပါရှင် Xiaomi 12 Pro Max ကြီးပါ13,000ပါရှင်ဒါလေးက Xiaomi 12 Pro Max ကြီးပါ13,000ပါရှင်ကင်မရာမိုက်တယ်အေးကင်မရာအရမ်းမိုက်တယ်နော်ကင်မရာအရမ်းမိုက်တယ်ဒီဟာကင်မရာအရမ်းမိုက်တယ်အခုရရเออตระหนักเว้ยเนาะป้าจิอะยันละเลยตระหนักเลยติล่ะอะยันละดิอ่ะกล้องมากางๆป้องขึ้นเลยส่วนดีอ่ะเลยดีอ่ะเลยจ้าไม่ผิดหรอกปิ๋วล่ะเนาะดีมาดีอ่ะเลยอยู่เนาะดีฟ้องอยู่รู้สิฟ้องได้กางมาเลยละส่งไปมั้ยเฮ้ๆเนาะดีอ่ะเลยอ่ะบลาเลย17ตึ้งคว้ย17ตึ้งคว้ยดีอ่ะเลยอ่ะဒါလေးက17ကွယ်မီ11 Ultra လေးသူကကျတော့လုံးဝကင်မရာကိုကင်မရာကောင်းကောင်းသုံးချင်တယ်ဆိုလို့ရှင်မီ11 Ultra လေးဒါလေးတော်တော်ကောင်းနေနော်17သိန်းကွယ်နော်ဟုတ်လား17သိန်းကွယ်17သိန်းကွယ်ပါဒါလေးက iPhone 10 iPhone 10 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 10 iPhone 10
တလားတဲ့ပြောကြင်မှာ Mi Mastery လေးပါရှင်2,500ပဲရှိပါတယ် Mi Mastery လေးပါရှင်2,500ပါ2,500နဲ့5,000ပါရှင်သတိခွဲတန်လေးကြပေးပါအောင်နဲ့သတိခွဲတန်ဆိုလို့ရှိရင်ဟွာလေးရမယ် Oppo နဲ့ Vivo နဲ့လေ iPhone 10လောက်ကြပါဒါလေးကဘယ်လောက်လဲ iPhone 10လေးက8,200ခွဲနဲ့8,100ခွဲเนาะဒီဟာလေးက iPhone 10 8,200ခွဲနဲ့8,100ခွဲပါရှင်ဆက်ဆိုရှိတယ်ဒါလေးက Access Access လားတဲ့တစ်ခွဲတန်လေးလည်းပြပေးပါတယ် iPhone 12 Pro တဲ့128GB တဲ့ဒါ Access အမလေးတတိယနော်တရားလေးကတော့ Oppo ခုနကလေတသိန်းခွဲတန်လေးမင်းနေရကြပြီဆိုတော့တသိန်း6000ခွဲ Oppo လေးရှိနေတယ်အရင်ကျဆိုဘာရီလို့လဲဆိုတော့အရင်ကျဆိုလို့ရှိရင်မှတ်ပုံနေလို့မယ်ပြီးတော့အိမ်တော်ဆူဆင်းလို့မယ်ပြီးတော့ထောက်ခံစာရက်ခွက်ထောက်ခံစာလို့ပါမယ်ရှင်အဲ့ဆက်တရားလေးကအဲ့ဆက်ဒီလိုမျိုးနော် Access နဲ့ iPhone Access တရားကြတော့ဈေးလေးက8,200ခွဲ Access လေးကဒီမှာပါ8,200ခွဲနဲ့9,200ခွဲပါရှင် Access လေးပါရှင်ဟုတ်တယ်မလို့ Access လေးပြပေးနေပါတယ်နော် 8,200 ခွဲနဲ့9,200ခွဲပါရှင် Access လေးပြပေးနေပါတယ် Access လေးပါရှင် iPhone 10လေးရှိပါတယ် iPhone 10လည်းရှိပါတယ် 8,200 ခွဲ 9,200 ခွဲတဲ့ Access လေးနော်ဒီမှာဒါဆိုလို့ရှိရင် iPhone 14 Plus လေးလည်းရှိတယ် 14 Plus လေးပါဒါလေးကလေးကပြုံးနေ12နဲ့ပြည့်စုံနေကြတယ်ပြဿနာ
Note 11 Pro နဲ့ 12 Pro လေးနဲ့ပြပေးပြောထားတာဒါလေးက Note 11 Pro လေးပါ 9,000 ကျွဲ Note 11 Pro လေးက 9,000 ကျွဲပါရှင်ဒါလေးက 9,900 ကျွဲပါရှင် Note 12 Pro လေးပါ 9,900 ကျွဲပါရှင် The Mastery ကပစ္စည်းအစုံလားတဲ့အတင်းကျိုးလက်ဆောင်ပေးပါတယ်ရှင်ဟုတ်မမီ Mastery ပါပစ္စည်းတော့မစုံတော့ပါဘူးဒါပေမဲ့အတင်းကျိုးလက်ဆောင်ပေးပါတယ်တဲ့ไม่ทันอ่ะไอ้โฟเฟอร์ไม่ทันไอ้เจ๊ดไปปัดตัวนี้ตะนี้ตะไหนไม่ใช่ครับติ๊กครับดาเนียซอรัดมีบาရှင် Note 12 Pro 4บาရှင် 9,000 กว่า 9,900 กว่าอันนั้นคลิป 9,000 กว่าดิบักอ่ะปลา 9,900 กว่าบาရှင် iPhone 14อ่ะเนี่ยစင်ကတ်ကိုထည့်လို့ရလားစင်ကတ်ထည့်လို့ရလားစင်ကတ်ထည့်လို့ရပါတယ်ဟမ်ဟောက်ဒါပါစင်ကားလည်းဟဲ့ကတ်ကတ်လို့ကြီးတာပါကတ်လို့ကြီးတာဖြစ်ပါတယ် iPhone 14 Vivo Y 16လေးပြပေးပါတယ် Vivo Y 16လေးတဲ့ Vivo Y ဒါလေးကဘာလေးလဲ12 Pro 12 Pro ဒီဟာလေးကကြတော့12 Pro လေးပါဟဲ့ဒီရွှေရောင်လေးထားလိုက်တာ iPhone 12 Pro လေးပါ18သိန်းiPhone 12 Pro လေးပါရှင်18သိန်းပါရှင်ဖုန်းနေရာလေးအတန့်လေးတွေနော်ဖုန်းနေရာအတန့်လေးတွေပါရှင်စကန်မှန်းဆိုပေမဲ့အတန့်လေးတွေပါရှင်အာမခံလည်းပေးပါတယ်3လအာမခံပါရှင်မှန်ပြင်ကြဲကြဲလေးကလည်း site ကြီးလေးကဆိုတဲ့ဘာဖုန်းလေးရနိုင်မလဲရှင်တဲ့ဟုတ်တယ်ဟုတ်ကဲ့ခုနဆိုပြီးတွေ့လိုက်ပါတယ်ကြဲကြဲလေးမိတဲ့ကလည်းတွေ့ရလေဒီမှာဒီလိုစီမှန်ပြီကြကြတဲ့ရဆိုလို့ရှိရင်ဈေးလည်းအများကြီးအချင်းဦးဆို2,500ဒါလေးရှိမယ်ဒါလေးဆိုမီမီမတ်စထရီလေးဒါလေးက25သိန်းဒါလေးက12 Pro Max လေး12 Pro Max လေးက128ကလေးကဘက်ထရီခဲဆိုလို့ရှိရင်လည်း6700ခန့်လောက်ထိရှိသေးတယ်နော်128 GB ပါရှင့်19သိန်း19သိန်း9000ပါရှင့်ဒါလေးက12 Pro Max လေးပါ19သိန်း9000ပါရှင့်14 Pro Max ကခုနကလေပြလိုက်တယ်ပြောင်းသွားဟော14 Pro Max လေးကကျတော့သူက brand new ပဲရှိမယ်39သိန်းကွဲပါရှင့်အဲ14 Pro Max မဟုတ် 14 iPhone 14ဆိုလို့ရှိရင်25သိန်း9000ပါရှင့်အဲ့လေးတွေကတော့သူက brand new တွေပဲเนาะဒါဆိုလို့ရှိရင်သူက9သိန်းตัวจ้ะတော့ဒါလေးက BS about Blackshot 5ဒီက9သိန်းဒါ gaming phone เนี่ย Blackshot 5 9သိန်းပါရှင် gaming phone นี่ပါเนาะဒါကတော့ gaming phone ပါရှင် Vivo H90 ဈေးနှုန်းလေးပြောပြပါတဲ့ Vivo H90 ဈေးနှုန်းလေးတဲ့14 Pro Max ကဘာရောင်နေရှိလဲတဲ့ Deep Purple ရှိပါတယ် Deep Purple ရှိပါတယ်တဲ့ပြီးတော့ Deep Purple ရှိရ Deep Purple ရှိပါဟာ14 Pro Max က Deep Purple တစ်မျိုးရှိပါတယ်တဲ့အမနာပြကြမရှိနော်အမနာပြတယ်မရှိဘူးပြကြတယ်ဟုတ်ဝင်လိုက်ပါ Deep Purple လေးပဲရှိပါမယ်တဲ့ Main Color လေးရှိတယ်သူရဲ့ဟိုရောင်ပါနော်သူရဲ့ Main Color တဲ့သူရဲ့ Main Color Deep Purple လေးပဲရှိပါတယ်တဲ့Note 8 Pro ရှိလားတဲ့ရှိပါတယ်ဒီမြန်မာဝါတဲ့ Vivo Y16 လေးပြပေးပါလားတဲ့ Y16 မရှိသေးပါဘူးတဲ့ညီမလေးမေးတကြံကြီး Y16 လေးကမရှိသေးပါဘူးတဲ့ဒါလေး Note 8 Pro လေးပါရှင်39,000ပဲ Note 8 Pro လေးပါရှင်39,000ပဲဒီဟာလေးကသူကကျတော့ရောင်ကြီးလေးပေါ့နော်အဖြူရောင်ကြီးလေး39,000ပါရှင်ဒါလေးက Note 8 Pro လေးပါရှင်ဒါလေးက3,500ဒီဟာလေးကကျတော့အနက်ပြာလေးကဲမဲဖောက်ပေးမယ်အဲ့ဒါဆို share ပေးထားတော့เนาะမဲဖောက်ပြီးတော့မယ်ရှင် share ပေးထားပါတော့ရှင်အာပါလေဒီပ
ကို Y11 လေးနဲ့ပြပေးပါတဲ့ Y11 ရှိ Y3 ရှိ Y11 တော့မရှိဘူးရှင် Y3 ရှိတယ် Y3 က2,500မှာ2,500မှာ Vivo Y Vivo Y3 လေးပါရှင် 2,500 မှာရှင် V21 ရှိလားအော်တော် V27 ရှိလားတဲ့ V Vivo V27 မရှိသေးပါဘူးရှင်ဒါစာထွင်းရေးရှင်းပေါ်ပါတယ်ရှင်ဖုန်းချောင်းမမေးပါနဲ့တော့ဖုန်းချောင်းနေမမေးပါနဲ့တော့တဲ့အော်အေးဖုန်းချောင်းတော့မဟုတ်တော့ဘူးသူကမေးကုန်ပြောင်းသွားပြီမေးကုန်ပြောင်းသွားပြီကဲမေးကုန်ပြောင်းသွားပြီလေကဲရှင်းထားတော့ရှင်းထားတော့အခုကန်ဆယ်မဲ့ဖောက်ပြီးတော့မှမို့လို့ကန်ဆယ်မဲ့ဖောက်ပြီးတော့မှမို့လို့ရှင်းထားတော့เนาะ classes 19 fan ပါတဲ့ဩ classes 19 fan ပါတဲ့ okay အဲ့ဆိုမေကုန်မေးတော့မယ်ရှယ်ထားတော့เนาะမေကုန်မေးတော့မယ်ရှယ်ထားလို့ရပါပြီရှင် Vivo 23ရှိလားတဲ့ Vivo ရှိလားတဲ့အာမရှိသေးပါဘူးရှင်ကဲမေကုန်မေးတော့မယ်ရှယ်ထားတော့เนาะအခုမေမဲ့မေကုန်လေးကလွယ်ပါတယ်တောင်းလွယ်အရန်လွယ်အရန်လွယ်အခုမေမေမေကုန်းလေးကအရန်လွယ်တယ်နော်ကဲအခုမေကုန်းလေးကအရန်လွယ်ပါတယ်ကဲမေးတော့မယ်ရှင်းထားတော့နော်တီးကြတော့ဖြေဖို့လိုတာပေါ့နော်ကဲအခုဆိုပေမေးတော့မယ်နော်ဆိုဖီရဲ့အရက်ကဘယ်လောက်လဲချီတော်ဘူးဖြေကုန်ပြီဖြေကုန်ပြီဟေးဟေးဖြေကုန်ပြီတက်စမလိုင်းတက်သည်ဖြေကုန်ပြီဟေးဒီပါဒီမာဒီမာเอ๊ะဘယ်သူမှာလာလဲကြည့်လိုက်သူမှာဝအမှန်ကုန်ပြီထင်တယ်ကြည့်လိုက်ပါကဲတက်ဟုတ်ရှဲပေါ်လားပေါ်တယ်ကဲကိုဖြိုးမှန်သွားပါလေရှင်ကိုဖြိုးမှန်တာအဲ့ဒါပြောပါလေမြင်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 မလေး၅ပေရှိတဲ့အေးကိုဖြိုးကောင်လေးကမှန်သွားပါတယ်နော်ဟဲ့ဘယ်လိုလုပ်ကို၅ပေရှိဖြစ်မှာလို့၅ပေ၃ပါရှင်ရင်ခွင်မိရပါရှင်၅ပေ၃ပါရှင်ဟဲ့၅ပေတိတော်မဟုတ်ပါဘူးဟဲ့ရှင်တို့ကလည်းလောက်ထိမဟုတ်ပါဘူးလောက်ထိမဟုတ်ပါဘူး၅ပေ၃ရှိပါတယ်၅ပေ၃ပါရှင်ကျပောက်လေးသွားပြီနော်ကိုဖြိုးကောင်လေးအမှန်သွားပါလေရှဲလေးပေါ်ပါရယ်နော်ကိုဖြိုးက9ပြီ3နဲ့မှန်ပါလေရှင်အဲ့တော့ KB 3000ရပါမယ်ရှင်အဲ့ဆိုမဲကနောက်တမဲပဲဂျန်တော့မှာပေါ့နော်မဲကနောက်တတမဲပဲဂျန်မှာတော့မယ်ရှင်9ပြီ3 9ပြီ3ပါရှင်ဟိုဇဲတယ်နောက်ကြွားပြီမာရီ2သိန်းကျော်တယ်လေးရှိလားရှိပါတယ်နှစ်သိန်းနှစ်သိန်းချော်တဲ့နေရာဆိုနှစ်သိန်းနဲ့9000ပါရှင်ဒါလေးဆို Vivo Y3 Vivo Y3 လေးပါနှစ်သိန်းနဲ့9000ပါရှင် Vivo Y3 ပါရှင်နှစ်သိန်းနဲ့9000ပါနှစ်သိန်းနဲ့9000ပါဒါလေးကနှစ်သိန်းနဲ့8000ကျွဲမီမီ SE လေးပါရှင်မီ 8SE လေးပါ2,800ကျွဲပါရှင်2,800ကျွဲပါရှင်မီ 8SE လေးပါရှင်မီ 8SE လေးပါရှင်ဒါလေးက2,000ကျော်လေးပါမီပါရှင် Max 3လေးပါရှင်2,500ပါမီ Max 3လေးပါရှင်2,500ပါရှင်ဒါလေးက note 8ပါရှင် note 8ကလေးက2,800ကျွဲဒါလေးဆိုလဲလုံးဝတန့်နေရပဲ note 8ကလေးပါရှင်2,800ကျွဲပါ2,800ကျွဲပါရှင် iPhone လေးကြီးလည်းရှိရနော် iPhone ကိုလေးဆိုပြီးဟိုတစ်ခုစီလေးပေးပါလားသူတို့ပြပေးလို့ရ iPhone ဘယ်ကနေစရှိလဲမသိရှိတာလေးကနေစပြလို့ငင်းကြအိမ်ရောက်ငွေချေရလားတဲ့မန္တလေးဆိုအိမ်ရောက်ငွေချေရပါတယ်2,500ငားတဲ့ဆိုပြည့်ရတဲ့အရေးကြရလားတဲ့အတူကအရေးကြာ3သိန်းချော်မှရပါမယ်ရှင်3သိန်း6000ကနေစပြီးတော့အရေးကြာရပါမယ်ရှင်အဲ့
iPhone လေးတွေကိုဆိုပြီးလေဟိုမော်ရယ်အနေရနေပြီးတော့အမြင့်တစ်ခုချင်းစီပြသပေးလိုက်မယ်နော်ရတဲ့ခါလေးအာဗာလဲမီ8SE ကဆင်ဆွဲအောင်ရှိလားတဲ့မီ8SE လေးကကြတော့အနီအောင်ရှိမယ်တယောက်မဲလိုက်အမီ8SE လေးကအနီလေးတော့တယောက်မဲရှိမယ်ညီမလေးအနီလေးယူချစ်စရာလေးရဒီမှာကြည့်ပုံပြလို့ရှိရင်你沒事呀。看到燈爆閉吧烏角裡啊。Oppo Reno 10 Pro 裡是吧的啦的。Oppo Reno 10 Pro 是你的。看到燈爆閉吧的。ဒါလေး Mi 11T Pro လေးပါရှင့်9,900မှာ Mi 11T Pro လေးပါရှင့်9,900မှာ Mi 11T Pro လေးပါဒါကကြတော့ CV2 သူကကြတော့ Xiaomi CV2 9,900မှာရှင့်9,900မှာရှင့်အဲ့လိုတော်တော်ကြီးကြာတော့ဟုတ်တယ်လူကြိုက်များဒါလေးကလူကြိုက်များ CV2 လေးเนาะ9,900မှာရှင့်3000ကျော်ဆိုရင်လည်းဘလောက်စသွင်းရလဲရှင်နဲ့အရေးကြဆိုရင်လည်းအရေးကြဆို30ရာခိုင်30ရာခိုင်တော့ကနေစပြီးတော့သွင်းရပါရှင့်အရေးကြဆိုလို့ရှိရင် RAM RAM Mi နဲ့ Note 11ရှိလားတဲ့တွဲ Pro Max လေးကဘလောက်လဲတဲ့တွဲ Pro Max လေးကဘလောက်လဲမသိဆိုပြီးအခု iPhone လေးတွေကိုလေဟို Model Align ပေါ်တော့ပြသွားပေးပါမယ်ရှင်23,400ပါရှင့်နေပါပို့ပေးပါတယ်ရှင် CB1 ရှိလားတဲ့ဟာကဲအရောက်ငွေချေမရဘူးရှင်မန္တလေးဆိုတော့အရောက်ငွေချေရပါတယ် iPhone 14 Pro Max လေးတွေပြောပြပါတယ် iPhone 14 Pro Max ကကြတော့လေ second hand တွေကမရှိဘူးရှင်သူကတော့အစ်စ် brand new တွေကပဲရှိပါမယ်39,500ပါရှင်39,500လေးလူချင်လို့မိုက်တဲ့38,000လေးရပါလိမ့်ပါလိမ့်ပါလိပြလိုက်ပါလိမ့်ပါလိမ့်ပါမဟုတ်ဟုတ်ကဲ့မဲဆုံးတဲ့ဒီမှာရောက်ရေ3300လေးကမဘာလိပြလိုက်ပြီပါလေဖုန်းရတာအားများတော့လေ3800လေးကဒါလေးဖြစ်မဲ့ထင်တယ်နော် Redmi ပါ Note 8ပါရှင့်3800 Redmi Note 8ကလေးပါရှင့်ယူမဲဆိုလို့ရှိရင်6ဘောက်ကလေးသွားပေးပါနော်6ဘောက်ကလေးသွားပေးပါရှင့်ဟုတ်ကဲ့ CB ကနေပြောလိုက်မယ်နော် CB ကနေပြောလိုက်နော်ဟုတ်ကဲ့ CB ကနေပြောလိုက်မယ်နော်တဲ့ဟုတ်ကဲ့ CB မှာပြောလိုက်နော်ဘာပုံမတူဟုတ်မခင်ပပလိုက် CB ကပြောပေးနော် iPhone နဲ့15 Pro Max လေးတွေပြပေးပါဗျာ iPhone နဲ့20ဝန်းကျင်ပြပေးပါဗျာပြပေးမယ်နော်အခု iPhone series light ကိုပြပေးမှာဖြစ်ပါတယ်ရှင်ဟုတ်ရတယ် iPhone series တွေပြောပေးမယ်အခုဆိုပြီးအများကြီးပြရမှာမို့လို့အခု iPhone လေးတွေစီနေပါတယ်။ဒါလေးကတော့ iPhone ဒါ14 Pro Max လေးပါရှင့်။သူကတော့ဟွာပေါ့256GB လေးပါရှင့်။256GB လေးပါရှင့်။ပြီးတော့သမက်ကတ်ထိုးပါရှင့်39သိန်းခွဲပါနော်။39သိန်းခွဲသူက brand new ပါရှင့်။သူကတော့ scan ထုတ်မဟုတ်ဘူး39သိန်းခွဲပါရှင့်။ Samsung လောက်ခွဲပြပေးပါလားတဲ့။ဒီအားက25သိန်း9000သူက iPhone 14ပါရှင့်။25သိန်း9000ပါရှင့်။မဲဖောက်ပြုံးမှာတမဲကြံပါသေးတယ်ရှင့်။Note 20ရှိတယ် Note 20ရပါရှင့် Note ကကြတော့လေ Samsung Note ကကြတော့ Note 20ရှိတယ်9,900မှာ Note 20လေးက9,900မှာရှင့် Note 20ဒါလေးကကြတော့ Samsung သူက Note 20 Ultra လေးပါရှင့် 14 Pro ရှိလားတဲ့13,900မှာ Note 20 Ultra ငါပါပြော14 Pro ရှိပါတယ်30ပါတဲ့13,900မှာရှင့် ပြဖြိုးက40 Pro ရှိပါတယ်เนาะ30ပါယူမယ်ဆိုလို့ရှိရင်ချက်ပေါက်ကလေးသွားပေးပါเนาะယူမယ်မမဘာကြီးမှလည်းမသိကျမလည်းပြရတယ်ဟုတ်တယ်ဟုတ်တယ်เนาะကိုဖြိုးကိုဘာကြီးဘာကြီးမှလာရင်ဘယ်လိုတော့အမေလိုတော့အော်အလေးအရောက်ငွေချင်မန္တလေးဆိုရပါတယ်ရှင် iPhone လေးတွေအမပြလိုက်ရတယ်เนาะဆက်လိုက်ဒါလေးကကျတော့ iPhone 6 Plus လေးပါရှင့် Samsung S22 ရှိလားတဲ့ Samsung S22 3200ပေါင်းကွာတဲ့
3,200 ဝယ်ဒါလေးက3,200ဝယ်6+4ပါရှင် 6+4ပါ3,200ပါရှင် Samsung 22 ရှိလားတဲ့အဲ့တခုစီဘယ်လိုအခုပြနေပြီလားပြန်အဲ့ဖုန်းကဲအဲ့ဆို iPhone လေးဆိုပြီးစပြပြီเนาะခုန6လေးပြပြီးွားပြီ6ကဘယ်လောက်ပါလဲ 3,300ကွယ်အိုင်ဖုန်း6လေးက3,500ဆိုပြီးမော်ဒယ်တစ်ခုချင်းစီပြပေးမယ်နော်ခုန6ပြပြီးွားပြီဒါလေးကကြတော့အိုင်ဖုန်း7 3,300ဒေါ်လာအိုင်ဖုန်း7 3,300ဒေါ်လာအိုင်ဖုန်း7အိုင်ဖုန်း7လေးပြမယ်နော်အိုင်ဖုန်း7 second hand လေးတွေပါအိုင်ဖုန်း7 3,300ဒေါ်လာ3,300ငါးတာ 3,300ငါးတောင်မှာရှင့်ဒါလေးကအိုင်ဖုန်း7မှာ3,300ငါးတောင်မှာရှင့်7ပြီးတော့7ပြီးတော့ပါပြီအိတ်ပါရှင့်အိုင်ဖုန်း8ပါရှင့်4,300ငါးတောင်မှာယူ3,200တဲ့ပါလဲရင်ကျွန်ဖုန်းထက်ကပါယူပါလဲမသိဘူးချက်ပေါက်ကလေးသွားပေးပါနော်ယူထားတဲ့သူလေးတွေကချက်ပေါက်ကလေးသွားပေးပါရှင့်အိုင်ဖုန်း7ရှိပါတယ်ဒါလေးကအိုင်ဖုန်း8အေးခုနအိုင်ဖုန်း7ပြလိုက်တယ်လေအိုင်ဖုန်း7ရှိလားဆိုတာ ခုနပြလိုက်တယ်လေအိုင်ဖုန်း7လေးဒီမှာဒါလေးက3,300တောင်3,300ကွယ်အိုင်ဖုန်း7လေးပါ3,300တောင်ကွယ်ပါရှင်ခုနဆိုပြပြလိုက်ပါတယ်3,300ကွယ်ဒါကကြတော့အိုင်ဖုန်း8 4,300ကွယ်အိုင်ဖုန်း8ပါရှင့်4,300ကွယ်ပါရှင့်8ပြီးတော့ဒါလေးကအိုင်ဖုန်း7 Plus လေးပါရှင့်4,300ငါးတောင်မှာ4,300ငါးတောင်မှာအိုင်ဖုန်း7 Plus လေးပါ4,300ငါးတောင်မှာ iPhone 8 Plus လေးပါရှင်6,400ငါးတောင်မှာ iPhone 8 Plus လေးပါရှင် 6,400ငါးတောင်မှာ 256GB ဆိုခွဲသေးတဲ့တောင်256GB ဆိုလို့ရှိရင်9,300ကွယ်ပါရှင် iPhone 10 ဒါလေးက iPhone 10 10 လေးကကြတော့ 64 ဆိုလို့ရှိရင်9,300ကွယ် 256GB ဆိုရှိရင်ဒါလေးက 256ဆိုလို့ရှိရင်7,300ကွယ် ဒါလေးက iPhone 10 ပါရှင် 64 ဆိုလို့ရှိရင်9,300ငါးတာ256ကွယ်ရှစ်သိန်းတောင်ကွယ် iPhone 10 10 ပြီးတော့ iPhone 10s ဒါလေးက 256 ဆိုလို့ရှိရင်9,300ငါးတာ9,300ငါးတာပါရှင် 64 ဆိုလို့ရှိရင်9,300ငါးတာပါရှင် เนาะဒီဟာလေးက iPhone 10s ဒီတော့ဒီဟာလေးကကြတော့ HR ပါရှင် 64GB ဆိုရင်8,300ခွဲ64GB ဆိုလို့ရှိရင်8,300ခွဲပါရှင် 128GB ဆိုရှိရင်ဒါလေး iPhone 12 Pro Max လိုချင်တာတဲ့ပခုတ်ကူအိမ်ရောက်ငွေချေတော့မရဘူးเนาะပခုတ်ကူအိမ်ရောက်ငွေချေတော့မရပါဘူးရှင်ဟိုမန္တလေးဆိုတော့အိမ်ရောက်ငွေချေရပါတယ်ကြံမြို့လေးတွေကတော့ငွေချေပြွတ်မှာပဲဟိုပို့ပေးပါတယ်ရှင် ဒါလေးက XR ပါရှင် ဈေးလေးက 64ဆိုရှိတဲ့တောင်64ဆိုလို့ရှိရင်8,300ခွဲပါရှင် 128 ဆိုလို့ရှိရင် 8,300 128 ဆိုလို့ရှိရင် 8,300 ပါရှင် iPhone 7 Plus လေးက ဘယ်လောက်လဲတဲ့ခုနပြောတဲ့ 4,800 ခွဲ iPhone 7 Plus လေးက 4,800 ခွဲပါရှင် ဒါလေးကကြတော့ XS Max လေးပါရှင် ဒါလေးက iPhone XS Max လေးပါရှင် 64 ဆိုလို့ရှိရင် 7,500 ပါ 256 ဆိုရင်ကကြတော့ 7,300 256GB ဆိုလို့ရှိရင်တော့ 7,300ပါရှင်ဒါလေးက11 128ကိုနှက်ကထိုး7,300ပါရှင် 128ကိုနှက်ကထိုး7,300ပါရှင်ဒီရောက်လေးချစ်စရာလေးကြည့်အောင် 128ကိုနှက်ကထိုးပါရှင် ဒါလေးက11 Pro လေး11 Pro လေးကကြတော့ 64GB ကိုတက်ကထိုး7,300 64GB ကိုတက်ကထိုး7,300 ကျော်ဖုံးထက်ကယူမယ်ဆိုချက်ပေါက်ကလေးသွားပေးပါနော် 11 Pro ဒါလေးက11 Pro Max 256GB
256 gift ကို64 ပါပါပြောရလဲเบียร์ยอกกูมันน่ะไม่ตีหรอกูไลท์ตะอาจ่านี่ลูกไลท์ตะอาจ่านี่ลูกเลเวลโปรมันอกูไปอ่ะวายเลยไม่ดีเนาะโปรมันเลเวลโปรมัสป่ะนะบาป่ะเนี่ยไม่ดีเลเวลโปรมัสนี่ป่ะเนี่ยเนาะไลท์ตะอาจ่านี่ลูกดาลีอ่ะ11 Pro Max 4ပါရှင်ဈေးလေးရကြတော့14,400ပါဈေးလေးရ14,400ပါရှင် 64K ပြပါရှင် 14,400ပါရှင်စာပြန်မပို့ဘူးเนาะတဲ့ admin လေးရှိပါတယ်เนาะတို့လည်းစာဖြည့်နေရလို့ပါ PAYNG at ဟာစာမဖြည့်လို့တဲ့ဟုတ်တယ် line မကောင်းလို့ပါရှင် line မကောင်းလို့ပါဖြည့်နေတယ်เนาะဟိုမေးသူလည်းများနေတော့လေးဖြည့်နေပါတယ်ရှင် dream mini ဒါလေးက dream mini ပါ10,200ပါရှင် dream mini ပါ10,200ပါရှင်ခိုင်းနိုင်ငံကိုပို့ပေးလို့ရတာဝယ်ချင်လို့ပါတဲ့ကြည့်ရဲမဲ့ပို့ပေးတာပါရှင်ဒါလေးကကြတော့တွဲ iPhone 12 64 iPhone 12 64 GB ကို14,300ပါရှင်14,300ပါရှင် iPhone 12ပါရှင်ဒါလေးက12 Pro Max 4ပါရှင်လှလိုက်တာเนาะဒါလေးလှလိုက်တာ128GB 256GB 128GB 256GB 128GB 256GB 128GB ပါရှင်အဲ့ဒါကို2ကက်ပေါ့เนาะ2စင်ကက်ကို22သိန်းနဲ့4000ပါ12 Pro Max ပါရှင်တအားလာတာပဲတကယ်ပါအယောင်ရှိသေးလဲ12 Pro Max ကတည်အောင်မဲလားရှိသေးတယ်။ तू อ่ะအယောင်ရှိသေးရဲ့။ဒါကတော့အဖြူလေးเนาะ။တကက်ထိုးဆိုလို့ရှိရင်19,900ဒါနှစ်ကက်ထိုး22သိန်းကျော်ပါလိ။ဒါတကက်ထိုးဆိုလို့ရှိရင်19,900ပါရှင်။ပါကင်တွေလားတဲ့။ဟောပါပါ second hand ပါရှင်။အာမခံ3လရှိပါတယ်ရှင်။အာမခံ3လရှိပါတယ်ရှင်။ဒါလေးက12 Pro 12 Pro လေးရကြတော့128GB 1 single ကို16သိန်းပါရှင်128ဈေးနဲ့တည်းကယူလို့ရတာရပါတယ်เนาะကြောင်းလေးပြန်ဒီဟာလေးက128ကတကတ်ထိုးကို16သိန်းပါရှင်နှစ်14 Pro ပြပေးမယ်เนาะဟုတ်နှစ်ကတ်ထိုးဆိုရင်14သိန်း3000ပါရှင်ဒါက18သိန်း3000ပါရှင် 14 Pro လေးကိုပြပေးပါတဲ့ကဲဒီမှာဒါလေးကကြတော့ iPhone 13 လေးပါရှင်တကက်ထိုး18,400တကက်ထိုးကို18,400မှာ iPhone 13ပါရှင်တကက်ထိုးကို18,400ပါရှင်နှစ်ကက်ထိုးဆိုလို့ရှင် 19,400 ပါရှင်ဒါလေးက13 Pro iPhone 13 Pro လေးပါရှင်128 1ဆင်းဆိုတကက်ထိုးဆိုရင် 23,400128GB ပြီးတော့တကက်ထိုးပေါ့နော် 1 single ဆိုလို့ရှိရင် 23,400ပါရှင်။ဘောကမြကြီးနားဆိုင်အောင်ဝယ်ထားတာကောင်းနေပြားတယ်ဟုတ်တယ်။အရေးကြရပါတယ်ရှင်အရေးကြရပါတယ်။အတိအကျလေးကိုတော့အရေးကြဘယ်လိုယူရမလဲဆိုတာလေးကိုတော့ချက်ပေါက်ကလေးမှမေးပေးပါနော်။ဆိုပြီးလည်းရှိမှပြောထားပါတယ်ရှင်။ Samsung A71 လေးရဈေးလေးသိပြရစီတဲ့။ဒါလေးက13 Pro လေးနော် 13 Pro လေးပါရှင်အရေးကြရပါတယ်။ကြည့်ကြရပါလေ။ကြည့်ကြရ။တကက်ထိုးဆို23,400။တကက်ထိုးဆိုလို့ရှင်23,400ပါရှင်။နှစ်ကက်ထိုးဆိုလို့ရှင်25,000ပါ။7 Pro
13 pro max 4 ပါရှင် 128 တက်ကတ်ထိုး28သိန်း 128 gift တက်ကတ်ထိုးကို28သိန်းပါရှင် 128 နှက်ကတ်ထိုးဆို28သိန်းနေ 128 gift ကိုပဲနှက်ကတ်ထိုးဆိုလို့ရှင် 28 သိန်း 4000 ပါရှင် 28 သိန်း 4000 ပါstory gift က 256k လေးရှိရအောင်ကြာ။အော် 256k လည်းရှိပါရှင်။ဒီ25ကိုတိုင်းနှက်ကထိုး။အဲနှက်ကထိုးကို 256k solution နှက်ကထိုးကို 29 သိန်းပါရှင်။ 25 iPhone 14 ဒါလေးက iPhone 14ပါရှင်။ 128k နှက်ကထိုး။ 128 gift ပါရှင်နှက်ကထိုး 21 သိန်း။ 21 သိန်းပါရှင်။ 14 pro လည်းပြောင်းပါတယ်နော်။ဒါလေးက 22 သိန်းပါ။ဒါလေးက iPhone 14ပါရှင်။14 plus ဒါလေးက14 plus လေးပါရှင် 128GB ကိုနှက်ကတ်ထိုး25သိန်း 128GB ကိုနှက်ကတ်ထိုး25သိန်းပါရှင်ဟုတ် iPhone 14 Pro လေးလိုချင်တာလားရှင် 14 Pro လေးကဒီမှာ 14 Pro နဲ့လည်းလိုဒါဒါလေးမလားဟာ 14 Pro 14 Pro Pro ကဒါလေး Pro ဝတ်တာ Pro ပဲ Pro က live လေးနေတော့ဘာလို့ပြရမလဲမသိဘူးပြီးမှ Messenger မှာပြပေးလိုက်မယ်နော်ပြီးမှ Messenger မှာပြပေးလိုက်မယ်စေးလေးရတော့30128 128 ဟုတ်ကဲ့ပါ30ပါရှင် 128 gig ပါရှင်3သိန်းဝန်းကျင်နဲ့ rap me လေးပြပေးပါတဲ့3သိန်းခုနဆိုပြီးပြသွားရလေအားလုံးကလေဟောလေဆိုပြီးခုနပြသွားတဲ့ဟာလေးအကုန်လုံးကကြာ iPhone series ပါနော်ဟိုဆိုပြီး live ပြီးသွားတဲ့အခါမှာလေ live ကိုပြန်ကြည့်ပြီးတော့ချက်ပေါက်မှာဝယ်ယူလို့ရပါတယ်ရှင်ဖုန်းเนี่ยအရန်များတော့မေးတဲ့သူလည်းရန်များတဲ့ခါကျတော့ဖြေရတာတလုံးချင်းကိုဟိုဘယ်လိုပြောမလဲတချို့ဟာလေးတွေလည်းဆိုပြီးမဖြေနိုင်တာလေးတွေရှိပါတယ်အဲ့တော့ချက်ပေါက်လေးမှာအတိအကျလေးမေးပေးပါနော်အရေးကြလေးရပါတယ်ရှင် 14 pro max လေးကအသစ်ဆုံးလို့ရှိရင်သူကဒီမှာလောလောဆယ် 14 pro max က brand new လေးပဲရှိပါသေးတယ်39သိန်း5000ပါရှင့်။အဲ့နောက်ဆုံးမေးခွန်းမေးပြီးပေးလိုက်တယ်။ဟုတ်။ကဲနောက်ဆုံးမေးခွန်းလေးမေးပြီးတော့ live လေးကိုသိမ်းတော့မယ်နော်။နောက်ဆုံးမေးခွန်းလေးကဘာလဲဆိုတော့ Oppo ရဲ့ပထမဆုံး phone model လေးကဘာလဲတဲ့။ Oppo ရဲ့ပထမဆုံး phone model လေးကဘာလဲတဲ့။ကျွန်တော် messenger မှာတဲ့ 40 pro လာပြပေးလို့ရလားဗျာတဲ့ဟုတ်ကဲ့ messenger လေးတော့ပြပါနော်အဲ့ဒါဆိုတော့ messenger လေးတော့ပြပါနော်ရှမ်းဘယ်သူလဲ SHEHV ရဲ့ SH messenger လေးတော့ပြပါနော်ပြန်ထောက်ပြလိုက်ရမလားပြန်ထောက်ပြလိုက်ပါဘီအပြည့်စုံနေပြည်ပြမှာရှေ့ရတဲ့ပတ်တန်လေးမပေါ်အပြည့်စုံရှေ့ရပတ်တန်လေးပို့ပြအောင်အပြည့်အိုပိုရဲ့ပထမဆုံးဖုန်းမော်ဒယ်လေးကဘာလေးလေးတဲ့ဟိုအကုန်အပြည့်စုံလေးပြောပြပါနော်အကုန်အပြည့်စုံလေးပြောပြပါနော်အိုပိုရဲ့ပထမဆုံးဖုန်းမော်ဒယ်လေးကဘာလေးတဲ့ဖုန်းမော်ဒယ်ဖြစ်တဲ့အကြောင်းမလို့အပြည့်စုံပြောပြရမယ်နော်ဖုန်းမော်ဒယ်လေးဖြစ်တဲ့အတွက်ကြောင့်မလို့ပြည့်စုံလေးပြောပြပါနော်ဖုန်းကလည်းဖြည့်တော့ဖြည့်နေကြရတယ်ဟိုအပြည့်စုံမဖြစ်သေးဘူးနော်ပါပြီတယ်နော်ဒါမဲ့ဒါမဲ့ဒါမပါဘူးဒါကြီးဓာပါမရမှာလားဓာပါမရမှာအဲ့မင်းဂျင်းဒီဟာပါမရမှာလားဒီဟာပါမရမှာလားဒီနောက်ကစားတာတယောက်ကမှန်တော့မှန်ပါပြီဒါမဲ့အခုနောက်နောက်ဆက်လုံးမပါသေးဘူးအဲ့ဒါဟင်အပါမရမေးလေအပမရမယ်တဲ့အပြည့်စုံလေးပြောပြပါနောက်မှစာတန်းလေးပါမရမယ်တဲ့နော်တတိယောက်ကမှန်တယ်ဒါပေမဲ့နောက်မီးပြတ်နေလို့နောက်မှစာတန်းလေးမပါသေးဘူးဖြစ်နေတယ်မပါသေးဘူးဖြစ်နေစာတန်းလေးတစ်ခုပါတယ်ကွာစာတန်းလေးတစ်ခုပါတယ်ကွာသူပြောချင်တာလေသူပြောချင်တာသဘောပေါက်လားမသိဘူး Redmi Note 12 Pro လေးပြပြီးတော့သဘောပေါက်အဲ့ဒါအဲ့ဒါတော့သဘောပေါက်နေပြီးတော့ iPad နဲ့ဖြည့်ချလိုက်တော့မယ်နော်တမိဝင်ဖြည့်လိုက်ရတော့မလား Oppo ရဲ့ N1 နဲ့ Redmi Note 10 Redmi Note 11 Pro နဲ့ Redmi Note 12 Pro လေးပြပေးပါရှိအောင်
Redmi Note 11 Pro Redmi Note 11 Pro လေးက ဒီမှာပါ 12 Pro လေးက ဒါလေးက 9,500 ပါရှင် 12 Pro လေးက 9,500 ပါရှင် ဒါလေးကကြတော့ Note 11 Pro လေးက 9,500 ပါ 9,500 ပါရှင် 9,500 ပါ 12 Pro က 11 Pro က 9,500 ပါအဖြစ်မှန်ပြီလားယင်မမှန်သေးဘူးနော်မမှန်သေးပါဘူးရှင်အနောက်ကဟာပါဖို့မလွယ်ဘူးနော်ချုပ်ပေးလိုက်တော့အဲ့တော့မှန်သွားပြီတော့ပါဝမှန်သွားပြီမှန်သွားပြီမှန်သွားမှန်သွားပြီနော်ပင်ထောက်လိုက်ပြီနော်ညီမလေးလေကဲရော့ညီမလေး Aries skin Aries skin ဦးတဲ့မှန်သွားပြီ Aries skin ဦးAries skin ဦးအမှန်သွားပါပြီရှင် screen shot လေးရိုက်ပြီးတော့ page messenger လေးကိုလာခဲ့ပေးပါတော့ Aries skin ဦးမှန်သွားပါတယ်ရှင်ပင်လေးထောက်ပေးထားရနော် Aries skin ဦးလေးက messenger လေးလာခဲ့ပေးပါရှင် Oppo A37 နဲ့မောက် 37 ပြလား37မရှိတာ Oppo N1 နဲ့ဖြေရမှန်တော့အေးဟုတ်ပါဘူးအော်ဒါအဖြစ်ဖြေနေရလားအော်ကဲအဲ့တော့ဆိုပြီးအခုပြသွားတာလေးကဖုန်းမျိုးစားတွေအများကြီးပဲเนาะ iPhone ဆိုလို့ရှင်ね Siri Lite ပေါ့เนาะအာပြီးတော့တခြားMi Xiaomi ပြီးတော့ဗာလဲ Oppo Vivo ပြီးတော့ K40 တို့เนาะ K50 တို့ K30 တို့အများကြီးပဲเนาะ Redmi တို့ရောအများကြီးပဲ Samsung အများကြီးပြသွားပါတယ်ရှင်အဲ့တော့ဒီထဲမှာဆိုပြီးဘေးရတူလည်းအရန်များတဲ့ခါကျတော့အပြည့်အစုံဆိုပြမပြောနိုင်တာလည်းရှိပါတယ်။အဲ့တဲ့ခါကျတော့ဒီဆိုပြတို့အခု live link နဲ့ page လေးမှာဝင်ရောက်ပြီးတော့မေးမြန်းနိုင်ပါတယ်။အသေးစိတ်မေးမြန်းနိုင်ပါတယ်။နောက်ဆိုပြပြောချင်တာကကျတော့ဆိုပြတို့3လအာမခံရပါမယ်နော်။3လအာမခံရပါမယ်။ပြီးတော့အလဲအချက်လည်းလုပ်လို့ရပါတယ်။အရစ်ကြလီလည်းလုပ်ပေးလို့ရပါတယ်ရှင်။ဒါပေမဲ့အလဲအချက်လုပ်မယ်ဆိုလို့ရှင်လည်းစိုင်လာပြီးတော့အလဲအချက်လည်းလုပ်လို့ရပါတယ်ရှင်။အရစ်ကြယူမယ်ဆိုလို့ရှင်ရေနော်ဆိုပြတို့အရစ်ကြက30ရာခိုင်နှုန်းလောက်ကစပြီးတော့တွင်းပေးရပါတယ်ရှင်။ပြီးလို့ရှင်ရေ6လ8လ7လ9လလောက်အထိရေးကြပေးပါတယ်ရှင်။အာပြီးတော့အရေးကြယူမယ်ဆိုလိုတာလေးတွေကမှတ်ပုံတင်လို့မယ်ပြီးတော့အိမ်တော်ဆူဆင်းလို့မယ်ထောက်ခက်ရက်ခွက်ထောက်ခံစာလေးလိုပါမယ်ရှင်။အဲ့ဒါတော့အရေးကြလုပ်မယ်ဆိုလို့ရှိရင်လိုအပ်တဲ့အရာလေးတွေပါ။နောက်တစ်ခုကကြတော့ဒီမှာဖုန်းတွေက second handဒီပါတယ်ဆိုပေမဲ့လေ second hand လေးတွေကလုံးဝအတန့်လေးတွေပါเนาะ iPhone တွေဆိုလဲဆိုပြီးခုနကကြည့်တယ်ဘက်ထရီတွေကအစလုံးဝ80ရာခိုင်နှုန်း90ရာခိုင်နှုန်းဟဲ့ဖြစ်တဲ့ဟာလေးတွေပါပဲเนาะအဲ့ခါကျတော့ iPhone လေးတွေကလည်း second hand ဆိုလဲအတန့်လေးတွေကြီးပဲအစားဖုန်းလေးတွေလည်းအတန့်လေးတွေကြီးပဲဒီမှာမြေကြီးသားမှာလည်းစိုင်ခွဲရှိပါတယ်ရှင်အဲ့မှာဝယ်ယူလို့လည်းရပါတယ်အခုဆိုပြီး live link နေတဲ့ page လေးမှာလည်းဝယ်ယူလို့လည်းရပါတယ်ရှင်ဖုန်းလေးတွေကိုဟိုတန်တန်လေးနဲ့ပေါ့เนาะတန်တန်လေးပေါ့เนาะအဲ့လိုမျိုးလေးကင်ကျင်နေဆိုလို့ရှိရင်เนาะအခုလွင့်နေလက်ရှိ class လမ်း30ခုခုခုရှိကလေးမှရပါမယ်เนาะ classes 19 mandalay phone second young way အလဲအထက်ဆိုတဲ့ page လေးမှာမေးမြန်းလို့ရပါတယ်ဆိုင်လဲဖွင့်ထားပါတယ်ဆိုင်ကကြတော့လမ်း30ခုခုခုရှိဖြစ်ပါတယ်ရှင်10,000မြို့နယ်ဖြစ်ပါတယ်ရှင်နော်အဲ့မှာလာပြီးတော့ကြည့်လို့လည်းရပါတယ်ဝယ်လို့လည်းရပါတယ် page messenger နေပြီးတော့လည်းမေးလို့လည်းရပါတယ်ရှင်။ဒါလေးပြောချင်သေးလေ။နော်အားဆိုလို့ရှိရင်ဆိုပြီးဒီနေ့ live လေးကိုတော့ဒီမှာပဲရနာချင်ပါတယ်ရှင်။ live တဲ့ကဖုန်းလေးတွေကိုလည်းကြည့်ပြီးတော့ page messenger မှာဝယ်လို့ရပါတယ်။ဟုတ်ကဲ့ပြီးသားပါပြီရှင်။အားလုံးပဲတတ်တာ။